เนี่ยมาจะอยู่ในดินเปียวฉินดาลิตะคู่ရှိတယ်ဘယ်လိုလဲပြောဦးပါတယ်မြတ်စွာဘုရားเนี่ยပတ်သက်တဲ့အကြောင်းလေးတစ်ခုပါအဲ့ဒီအကြောင်းအရာလေးကိုယဟန်ဖြစ်ခါစားတုန်းကစာပေတဲ့မှာဖတ်ရှုလေ့လာဦးတာပါဖတ်ရှုမှတ်သားဖို့ကတည်းကအဲ့ဒီအကြောင်းအရာလေးကြောင့်ကိုပဲဘုရားကိုပို့ပြီးတော့ကြည်ညိုတယ်အတုလည်းယူမိပါတယ်အဲ့ဒါပါလဲဆိုတော့ မြတ်စွာဘုရားကဒီလိုက်ယူပို့ရလိုက်ဆူတက်အောင်ရှေ့ကနေစူပေးလိုက်တယ်စူပြီးတဲ့အခါတပည့်တွေဒကာဒကမတွေကနောက်ကနေလိုက်ဆူကြတယ်အဲဒီလိုဒကာဒကမတွေလိုက်ဆူတော့မှာမြတ်စွာဘုရားကတခြားပါဘူးမအာယုံမပြုပဲတမာဘဝင်စားပြီးနေလိရှိတယ်တဲ့အဲ့ဒီတော့ ကမြတ်စွာဘုရားကတပိုက်ဆူပေးတော့မှာနောက်ကတရားဓမ္မတွေလိုက်ဆူနေတဲ့အချိန်လေးဟာဘယ်လောက်များကြာမလဲသိကြမှာမဟုတ်ပါဘူးเนาะစက္ကန့်အနည်းငယ်လောက်ပဲရှိမယ်ဒါပေမဲ့အဲ့ဒီစက္ကန့်အနည်းငယ်လောက်ကိုပဲမြတ်စွာဘုရားကစိတ်ကိုတခြားအာယုံမှာမထားဘဲနဲ့တမာဘအာယုံနဲ့ပဲနေလိရှိတယ်ဆိုတော့ဒါလေးဟာအမတန်ကြီးညိုစရာအတူယူစရာကောင်းပါတယ် အခုတော့မြတ်စွာဘုရားမရှိတော့တော့လည်းပဲဆရာတော်တွေတန်ဃာတော်တွေကဒီလိုဒါရေးနာရေးလူရေးတန်းရေးစသဖြင့်ကိစ္စရှိတဲ့အခါမှာတိလာစောက်တီပို့ရာတိလာပေးလိရှိတယ်တိလာယူတဲ့အခါရှေးကဆရာတော်တွေစူပေးတော့မှလည်းပဲအယုံဆိုင်ပြီးတော့တတိလေးကပ်ပြီးတော့နေလိုက်ဖို့တည်ပြီးတော့နေလိုက်ဖို့နဲ့ရှေးကစူပေးတာဆုံးသွားတဲ့အခါမှာနောက်ကလိုက်ဆူတော့မှလည်းပဲ တတိလေးနဲ့တတိချာချာတီးပြီးတော့ဆူလိုက်ဖို့ကြိုးစားကြည့်စီခြင်းပါတယ်။နှစ်ပေါင်းများစွာတီလာယူလာကြတာဆိုတော့တီလာယူတဲ့အခါဆူရတဲ့ပါဠိရဲ့အဓိပ္ပာယ်ကိုလည်းတိလောက်တယ်လို့ပဲထင်ပါတယ်။ဒါကြောင့်တီလာလိုက်ဆူတော့မှလည်းတီလာရဲ့အဓိပ္ပာယ်ကိုတီးပြီးတတိနဲ့ဆူဖို့လိုက်မဆူပဲတတိစစ်စစ်လေးနဲ့ နားထောင်နေတော့မှလည်းတတိလေးနဲ့နားထောင်ဖို့အရေးကြီးပါတယ်တတိလေးတတိချာချာကပြီးတော့စိတ်ကတခြားအယုံတွေဟိုအကြောင်းဒီအကြောင်းတွေမတွေ့ပဲနဲ့တိလာယူလိုက်ရတော့လို့ရတာပို့ပြီးတော့လေးလေးနဲ့ရှိတယ်စိတ်ထဲမှာပို့ပြီးတော့လေးနဲ့တယ်စိတ်ထဲမှာပို့ပြီးတော့ဉာဏ်မှုရှိတယ်ဒီလိုလို့ဖို့တတိပေးထားတာလဲမဟာတတိပဋ္ဌာနသုတ္ထမှာပါတယ်နော်ပါတိတေ သမ္မာနာကာရီဟောတိတုံနှီးပါဝေသမ္မာနာကာရီဟောတိစကားပြောတော့မှလည်တတိနဲ့ပြောပါစိတ်စိတ်နေတော့မှလည်တတိနဲ့နေပါတဲ့ဘယ်အချင်းခါမှာဖြစ်ဖြစ်တတိလေးကပ်ပြီးနေဖို့ရအမတန်အရေးကြီးပါတယ်ဒီချက်ကိုပဲတဖြည်းဖြည်းနဲ့အဓိပ္ပာယ်ပို့ပြီးတော့ရှင်းအောင်သဘောပေါက်အောင်ပြောချင်တယ်ပို့ပြီးတော့လေးလေးနက်နက်သဘောထားနဲ့နာယူမှတ်သားစီချင်တယ် ဉာဏ်မပါဘဲနဲ့ပြည့်တဲ့ကုသိုလ်ကိုညာနာဝိပယုတ်ကုသိုလ်လို့ခေါ်တယ်ဉာဏ်နဲ့မရှင်တဲ့ကုသိုလ်ဟာအမတန်အကျိုးပေးအားနည်းတယ်ကုသိုလ်ဆိုတာစိတ်ရဲ့အစွမ်းတတ္တိကိုခေါ်တာတတိမပါဉာဏ်မပါလို့ရှိရင်စိတ်မှာအစွမ်းတတ္တိနည်းနေတယ်ဆရာထက်တန်မှုနည်းနေတယ်တတိပါဉာဏ်ပါလို့ရှိရင်ညာနာတံပြည့်ကုသိုလ်လို့ခေါ်တယ်ဉာဏ်နဲ့ရှင်တဲ့ကုသိုလ်လို့အဓိပ္ပာယ်ပေါက်တ
တိပါတဲ့အတွက်ကြောင့်ညံပါတဲ့အတွက်ကြောင့်စိတ်ကပူပြီးတော့အားရှိတယ်အားကောင်းတယ်တတိမပါဘဲနဲ့ညံမပါနိုင်ဘူးတင်းကျိုးဗိဓမာလိလာပူတဲ့လူဆိုရင်ပူပြီးတော့နားလည်မှာပါစိတ်ဆစ်စိတ်ရှင်းပုံကိုလိလာကြည့်တဲ့ခါမှာတတိမပါတဲ့စိတ်ဟာပညာမရှင်ပညာရှင်တာမတွေ့ရဘူးတတိပါမှပညာပါလာတယ်အဲ့ဒီတော့ပြောရတာရင်းတူတူပိုပြီးတော့ထက်တန်တဲ့အားကောင်းတဲ့အားကြီးတဲ့ကုသိုလ်စိတ်ဖြစ်ဖို့ဆိုရင်တတိလေးပါထည့်ပြီးတော့တည်ပြီးတော့ပြုလိုက်ပါတိလယူတဲ့အခါမှာတိလရဲ့အနေအထိပ်ကိုလည်းတည်တယ်ဆိုရင်စိတ်စေတနာလည်းအင်မတန်ထက်တန်တယ်ကိုဘာလုံနေလဲဘာကြောင့်လုံနေလဲဆိုတာတည်တယ်တ
ဒီလိုပြောနေတာဆိုနေတာလုပ်နေတာကိုပါတတိကထားလို့ရှင်အဲ့ဒီအချိန်မှာတတိပဋ္ဌာန်တရားကိုပွားပြီးသားဖြစ်နေမယ်ဒီလိုအလေးချင်းကိုလုံးမယ်ဆိုရင်ရနိုင်ပါတယ်မခက်ပါဘူးစစောလုံးကပြောခဲ့တဲ့အကြောင်းအရာလေးကိုပဲဒကာတော်မတွေတို့ပြီးတော့လေးလေးနဲ့ခံယူအောင်စဉ်းစားအောင်ထပ်ပြီးပြောပြခြင်းသေးတယ်မြတ်စွာဘုရားကဒကာတော်မတွေတိလာယူတဲ့အခါရှိက ပုဒ္ဒံတရဏံဂစ္ဆာမိတံဂံတရဏံဂစ္ဆာမိလို့စုပြလိုက်တဲ့ဆိုပါတော့ဒီတရဏဂုံ၃ပါးကိုစုလိုက်ရတာအချိန်အဖြစ်ဘယ်လောက်ကြာမယ်ထင်တယ်လဲခမန်းကြည့်စမ်းပါ၅၀ကလောက်ပဲရှိမယ်အဲ့ဒီလိုမြတ်စွာဘုရားကရှိကတရဏဂုံ၃ပါးကိုစုပြီးပြီးတော့ နောက်ကတရားဓမ္မတွေလိုက်ဆူနေတော့မှမြတ်စွာဘုရားကတမာပဝင်စားပြီးတော့နေလိုက်တယ်ဒီ၅၀ကလောက်အချိန်လေးလက်ဖြစ်နဲ့တွေ့မယ်ဆိုရင်၄၅၆၆လောက်ပဲရှိမယ်ဒီလောက်အချိန်လေးကိုအလကားဖြစ်မသွားစေဘူးတန်ဖိုးရှိရှိနေလိုက်တယ်ဒုက္ခနဲ့အောင်ချမ်းသာအောင်နေလိုက်တယ်အဲ့ဒါကအင်မတန်ကြီးညိုစရာလဲကောင်းတယ်အင်မတန်အတွေ့ရစရာလဲကောင်းတယ် ตามาอภิญญ์ไม่สวยตะสักกะสุดาอาชีพเป็นบลาหมาไม่จาบุละผิดตะผิดหลอกไปจาเลยละผิดตะผิดတွင်มาสိတ်ปองบลาผิดติหลุมาตาบุละละผิดตะผิดတွင်มาสိတ်ปองกระดิตะติ้งหลอกผิดเด้ตลอดชีวิตเนี่ยเนาะอ้ออ๋อเสียก้าวหลอกเอาเมียลงมาเลยอะคู่คิดปอนี่ได้คอมพิวเตอร์ฤดาหมา တစ္ကန့်အတွင်းမှာကွန်ပျူတာတစ်ခုကကွန်ပျူတာတစ်ခုကိုအချက်လက်တန်းနဲ့ချီပြီးကူးပြောင်းပေးနိုင်တယ်တဲ့ကွန်ပျူတာထက်စိတ်ကအဆပေါင်းများစွာမြန်ပါတယ်တစ္ကန့်အတွင်းမှာလက်ဖြစ်တစ်ဖြစ်အတွင်းမှာစိတ်ပေါင်းကလေးတသိန်းလောက်ဖြစ်နိုင်ပါတယ်အဲ့ဒီအချိန်အတွင်းမှာကုသိုလ်စိတ်ဖြစ်လိုက်ရရင်ကုသိုလ်စိတ်ပေါင်းဘယ်လောက်ဖြစ်မလဲကလေးနဲ့ချီပြီးဖြစ်သွားပြီနော်နည်းသလားလို့ အနေပါဘူးနော်အကြိမ်အဲ့ဒီအချိန်မှာအကုသိုလ်စိတ်ဖြစ်သွားတယ်ဆိုရင်လေဒီတိုင်းပဲနော်အဲ့တော့တဏှာအဖြစ်ကြီးမယ်ဆိုရင်အချိန်ကလေးကတစ္ဆကံပဲဒါပေမဲ့စိတ်အရေးအတွက်နဲ့ကြီးမယ်ဆိုရင်အင်တမရပါတယ်ဒါကြောင့်ဒီတစ္ဆကံလေးအတွင်းမှာကုသိုလ်တွေဖြစ်လိုက်လို့ရှိရင်ကုသိုလ်စိတ်ပေါင်းကလေးနဲ့ကြီးပြီးဖြစ်လိုက်ရတဲ့အတွက်ကြောင့်တံမိုးဖြတ်လို့ရမလားမရနိုင်ဘူးနော် ယူတိုင်ဒီတစ္ကဟာဘလောက်အကျိုးများသလဲဆိုတာစဉ်းစားကြည့်နော်မယူတိုင်ဒီအချိန်မှာတွေးဝေးပြီးတော့နေခြင်းနေမယ်မောဟတွေအားကြီးနေခြင်းလဲနေမယ်လောဘဖြစ်ခြင်းလဲဖြစ်နေမယ်ဒေါသဖြစ်ခြင်းလဲဖြစ်နေမယ်မာနမနာလိုဝန်တို့ဓာတ်တွေဖြစ်ခြင်းလဲဖြစ်နေမယ်ငိုင်မီးနေခြင်းလဲနေမယ်ထိုင်းမှိုင်းနေခြင်းနေမယ်ဒါတွေဖြစ်နေမယ်ဆိုရင်ဒီချင်းဟာအလကားဖြစ်သွားတာပဲ အမှုရှိဘူးတရားဓမ္မတွေအားလုံးကိုအချင်းရဲ့တန်ဖိုးဘဝရဲ့တန်ဖိုးကိုအင်မတန်လေးလေးနက်နက်သဘောပေါက်စေခြင်းတယ်အနောက်နိုင်ငံကလူတွေပြောကြတယ် Time is money တဲ့အချင်းဒီပညာပိုက်ဆံလို့ဆိုလိုတယ်အချင်းရှိတော့မှအလုပ်ကိုကြိုးစားပြီးတော့လုပ်လိုက်ရင်ပိုက်ဆံရနိုင်တယ် ဒါကြောင့်အချင်းကိုတန်ဖိုးထားကြပါလို့တနည်းအားဖြင့်ပြောလိုက်တာပါဒုဒုက္ခတော့ရုပ်ပိုင်းကိုအာတန်တဲ့လူတွေပိုက်ဆံကိုတန်ဖိုးထားကြတဲ့လူတွေဆိုတော့ဒီလိုပြောတာပေါ့တကယ်လေးလေးနဲ့စဉ်းစားကြည့်ရင်အချင်းဒီပင်ပင်ဘဝပဲဘဝကိုအချင်းနဲ့တိုင်းတာကြတာပါတသက်တာနှစ်ပေါင်းဘယ်လောက်နေသွားရတယ်ဆိုတာ အချင်းအတိုင်းတာကိုပြောတာပဲတသက်တာပိုင်ဆိုင်သွားတဲ့အချင်းကိုဘဝလို့ပြောတာပဲဥပမာအသက်80နေတယ်ဆိုရင်အဲ့ဒီ80လုံးကြီးကိုတစ်လုံးတည်းတစ်ခဲတည်းရတလားမရပါဘူးနော်ဘယ်လိုနည်းနဲ့ရတယ်လဲတစ်စက္ကန့်ပြီးတစ်စက္ကန့်ရတယ်လို့ပဲဆိုရမှာပဲတစ်စက္ကန့်ပြီးမှပဲတစ်စက္ကန့်ရတယ်20စက္ကန့်တောင်တပြိုင်တည်းမရဘူး
chain won't detect boob you up, finding that need to she body day. The chur nai resu, the second a bone to town bone to bone down, then bean in the lusu jade. Did the second legu, dambu tanai ma. Now the second legule, dambu tanai ma. Dilu, second line, the canadine goo, dambu tanai mother. Bawaha, dambu she do up him hava. Time is life. A chain di bin yin bawa. A chain di bin yin a debe. Go bawa go go. Dambo tad la lume. Belo mia pijamle. Dambo matavu lu pijin edule. Pimambo lumino si dede. Dodo. Miado apiendo. Go bawa go. Dambo tad e lube. Pimamba veno. အသက်ရှိရှိနေခြင်းတလားလို့မေးရင်ရောအသက်ရှိရှိနေခြင်းပါတယ်လို့ပြင်မှာပါပဲအသက်ဘယ်လောက်ရှိရှိနေခြင်းလဲလို့မေးရင်ရောဘယ်လိုများဖြေမလဲအသက်တရားလောက်ရှိခြင်းတယ်ဆိုတော့ညာတော့အဖြစ်ကိုယ်ပတ်ဝန်းကျင်မှာအသက်80 90တရားနေရတဲ့လူတွေကိုမြင်မှုကြမှာပါ 80 90ချင်းတွေကိုဘယ်လိုနေသွားရတယ်လဲတနေ့တာဘယ်လိုနေသွားရတယ်လဲဆိုတာအကဲခတ်ကြည့်ပါဘုံဘုံတိတဲ့ဘုံတော်ကြီးတစ်ပါးရှိတယ်သူ့အသက်က90ရှိပြီသူ့နေမှညမှမသိတော့ဘူးတခါတလေညနေကိုမနဲ့လို့ထင်တယ်မနဲ့မှသူ့ကိုဆုံးကတ်တော့ ซุ่มพงเปปีคณะเม้ยตัวเลยไอ้เปียวตัวเลยเปลี่ยนโนละกาตัวก็ไอ้ห่าโมลิมีหลุเทนไปแล้วง่าโอ้ซุ่มกัดจองเนี่ยเออหน้ามาชื่อแต่บุงนี้ฤาตัวบามาชินไม่ปะดอกชินไม่ปะจินดอกสะตุ่มดูเลยพงเปบาเผยเลยพงเปบาเผียสุบีกัดละยอกัดดอไอ้ห่าเลยซาปีนี่ไล่เดนอกนี้จ้ะรอ มาสะตึมโหลเลนเนซาบีตะณีกูเนี่ยล่ะน่ะบดุมาซุมกะจะบูลูกเปล่าเลยตะดิริไม่ก้าวดอกเนาะไอ้တော့ดีแล้วอัตแท้จี้ด้วยดูดิมาตะดิชวยินดาจ้ํามาเยชวยินดาดิผิดล่ะเลยชาๆปาๆกุตุกันทุเรดูเนเนลောက်တော့ตะดิริก้าวเดจ้ํามาเยแลก้าวเนสุดิ တို့တော့များသောအားဖြင့်အသက်သိကြီးသွားရင်မျက်စိလည်မကောင်းတော့ဘူးနားလည်းသိမကောင်းတော့ဘူးတတိလည်းချွင်းကုန်ပြီစားတော့လည်းနားမယ်ဆိုပြီးတော့ဒါစားလိုက်ရတယ်လင်းကားလို့လောက်ပဲစားနေတယ်တခြားဘာမှလည်းအားကျွမ်းမှန်တက်မလုပ်နိုင်တော့ဘူးဒီလိုအခါမှာနေ့တိုင်းရဲ့အချိန်တွေကိုနေလိုက်ရတဲ့ မဆုံနိုင်ဘူးနော်ငယ်တုန်းကအချိန်နဲ့အသက်ကြီးတဲ့အချိန်အချိန်ချင်းတူတော်လဲအချိန်ကိုအသုံးချတဲ့အရေးသွေးချင်းမတူတော့ဘူးဒါကြောင့်အခုလိုကြမ်းမာနေတဲ့အချိန်လုံနိုင်ကြနေတဲ့အချိန်မှာကိုယ့်အချိန်ကိုပိုးပြီးတော့ကိုတန်ဖိုးထားရမယ်အချိန်တန်ဖိုးကိုသိတဲ့အခုလိုကြမ်းမာနေတဲ့အချိန်မှာရရှိတဲ့တနေ့တာအချိန်ဟာပိုးပြီးတော့တန်ဖိုးရှိတယ် အသက်ကြီးလို့အမင်းသွားတဲ့အချိန်မှာတတိတွေမိတ်လျော့ချွတ်ချော်ပြီးနေတယ်။တနေ့တာနေရတော့လည်းပဲသူ့တနေ့တာအချိန်ဟာဘယ်လိုကုန်သွားမှန်းတောင်မသိတော့ဘူး။မောဟနဲ့နေတာများသွားပြီကို။အင်မတန်တရားထုတ်တာပေါက်ရောက်တဲ့သူတွေတတိအင်မတန်ကောင်းတဲ့သူတွေဆိုရင်တော့အဲ့ဒီလောက်အသက်ကြီးသွားလည်းပဲတတိလက်လွတ်ဖြစ်တာမျိုးမဖြစ်ဘူး။ဒါကြောင့် အမြဲဆုံးတံပိုးထားစေခြင်းတယ်။ဒီလိုက်ယူတဲ့အခါမှာလဲနောက်ဆုံးအပိုက်မှာဒီကုန်းချုပ်အနေနဲ့အပ္ပမဒေနတံပါဒေထလို့ထည့်လိုက်ရှိတယ်။မြတ်စွာဘုရားကိုယ်တိုင်လဲဒီအပ္ပမဒေနတံပါဒေထဆိုတဲ့ဩဝါဒကိုနေ့စဉ်ပဲပြည့်တော်မူတယ်တဲ့။နောက်ဆုံးပြည့်နေမှပြုကာနီးမှတောင်းဒီဩဝါဒကိုပဲထပ်ပြည့်တော်ပြည့်တော်မူတယ်။မမေ့မလျော့တတိနယ်နေပါလို့ဘုရားရဲ့အဆုံးမဟာအင်တန်လေးနဲ့တဲ့။
ဒီအသေးပဲနဲ့တူတာမပြောနဲ့နိစ္စတာကိုတောင်မှတခြားဘယ်အယူဝါဒမှမတွေ့ရဘူးဒါကိုအရေးကြီးတယ်လို့ဘယ်သူမှမသိကြဘူးမမေ့မလျော့ဒီလေးကပြီးတော့အမြဲတမ်းနေဖို့ဆိုတာအရေးကြီးမှန်သဘောမပေါက်ကြဘူးမြတ်စွာဘုရားသာလင်ဘုရားရဲ့ညံတော်နဲ့အပ္ပမန္တရဲ့တန်ဖိုးကိုသိတာပါမမေ့မလျော့ခြင်းရဲ့တန်ဖိုးကိုသိတာပါအဝိဇ္ဇာနဲ့မောဟတို့ရဲ့အပြစ်ကို တိတိချာချာတိတော်မူတာကြောင့်ထက်ခါထက်ခါမာတော်မူတယ်အင်မတန်ကျေးဇူးကြီးပါတယ်နော်အဲ့ဒီတော့ဘုရားကိုကြီးညိုတဲ့ဆိုရင်မြတ်စွာဘုရားအလေးထားဆုံးဖြစ်တဲ့ဩဝါဒကိုအတတ်နိုင်ဆုံးကြိုးစားပြီးတော့လိုက်နာရမယ်ဒီလိုလိုက်နာမှသာလျှင်ဘုရားကိုတကယ်ပဲကြီးညိုရရောက်မယ်တာမန်လောက်ကြီးညိုတဲ့ဆိုရင်ကုသိုလ်ရအောင်လောက် ရှိမှာပေါ့ဒီလိုဩဝါဒအစုံးမကိုတကယ်ထိတိမိမိလိုက်နာလို့ရှိရင်တော့ကုသိုလ်ရယုံတယ်မကဘူးအင်မတန်လေးနဲ့မြင့်မြတ်တဲ့အသိဉာဏ်တွေပါရသွားနိုင်တယ်အပ္ပမဒတရားကိုကျင့်သုံးပြီးတော့ဘယ်လိုနေသွားရင်ကောင်းမလဲဆိုတာကိုကိုယ့်အကူအများကြီးစဉ်းစားသင့်တယ်ဖျားဟောလိုက်တဲ့အပ္ပမဒေနအံပါဒေထ မမေ့မလျော့တတိနဲ့နေဆိုတဲ့ဩဝါဒထဲမှာဘယ်အချိန်ဆိုပြီးတော့ကန့်တပိုင်းခြားထားတဲ့သဘောမပါဘူးနော်အဲဒီလိုမပါခြင်းဒီပြင်အမြဲတမ်းဆိုတဲ့အဓိပ္ပာယ်ပါသွားတယ်အမြဲတမ်းဆိုတာကနည်းနည်းနိုးတဲ့အချိန်ကစပြီးနောက်အိပ်ပျော်သွားတဲ့အချိန်ထိကြားထဲမှာအချိန်ပြည့်ကိုဆိုလိုတာဒီလောက်အချိန်ပြည့်ကြီးကိုတတိကပြီးတော့အပ္ပမဒတရားနဲ့နေလို့ဖြစ်ပါမလားလို့တွေးခြင်းလဲတွေးကြလိမ့်မယ် ဒီလောက်ကြီးတော့တို့မတတ်နိုင်ပါဘူးလို့ထင်ခြင်းလဲထင်မယ်စဉ်းစားကြည့်ရင်တော့ဒိုင်နုံးပြည့်မရရင်တောင်မှတဖြည်းဖြည်းတဖြည်းဖြည်းနဲ့ကြာလီပူရလီဖြစ်လာနိုင်တယ်ဒီဘုန်းကြီးကိုယ်တိုင်လဲဒီလိုဖျားဟောတဲ့ဩဝါဒအစုံးမတွေကိုလေ့လာဖတ်ရှုရင်နည်းနည်းလေးကစပြီးအားထုတ်တာပါစအားထုတ်တုန်းကဆို10မိနစ်ပဲထိုင်တယ်အဲ့ဒီတုန်းကတတိနဲ့နေတာဟာနည်းနည်းမှန်းလည်းမသိပါဘူးကြာဘူးနာဝဒဇွန်းဒဇနဲ့ပဲတရားထိုင်တယ်နောက်တော့မှတဖြည်းဖြည်းပို့ပြီးတော့လှုပ်ကြည့်ရင်းနဲ့သဘောပေါက်လာတယ်အဲ့ဒီတော့ဩစိုးစိုးကတည်တော်တော်ကောင်းမှန်တော့လို့သိမိတယ်တချို့လူတွေက ငြင်းထိုင်ရင်သွားရင်းလာရင်စားရင်တောင်းရင်နဲ့တရားထုတ်လို့ရမှမသိလို့မလုပ်ဖြစ်တာတချို့ကတော့တရားထုတ်ရတာသိခက်တဲ့ထင်ပြီးမလုပ်ဖြစ်တာတချို့ကလည်းတရားထုတ်တယ်ဆိုတာသူ့အချိန်လေးနဲ့သူ့နေရာလေးနဲ့သူလိုရတဲ့လို့လို့ဆိုပြီးမလုပ်ဖြစ်တာတချို့အချို့ကြတော့တရားထုတ်ရမှန်းကိုမသိလို့မလုပ်ဖြစ်တာတွေရှိတယ် ဘုံငယ်တုန်းကတော့တရားထုတ်တာသူ့အချိန်နဲ့သူလိုရတယ်လို့ထင်ခဲ့တယ်အမြဲတမ်းလိုရတာမဟုတ်ဘူးဆိုတဲ့သဘောဖြစ်သွားပြီနော်အဲ့တော့တရားထုတ်မယ်ဆိုရင်ဂိုင်းငါတော့10မိနစ်တရားထိုင်မယ်ဆိုပြီးထိုင်တယ်10မိနစ်ပြီးသွားရင်ပြီးပြီအဲ့ဒီလောက်ပြီးသွားရင်ကိုကိုကိုတော်တော်လေးလှုပ်လိုက်ရပြီဆိုပြီးတမျိုးလဲကျင်တ်သွားတယ်ဆက်ပြီးတော့မလှုပ်တော့ဘူးနောက်မှအပ္ပမဒေနတံပါဒေထကို သဘောပေါက်လာတော့တယ်နိုးတဲ့အချိန်ကစပြီးတတိနဲ့နေရမှာကိုတတိနဲ့နေသာသည်ပင်လျှင်တဏှာဖြင့်တရားထုတ်နေတာလို့အဲ့ဒီလိုသဘောပေါက်လာတယ်အဲ့ဒီလိုသဘောပေါက်လာတော့ဘာအကျိုးများစွာသလဲဆိုရင်တရားထုတ်ခွေရအချင်းတွေအများကြီးယူတတ်လာတယ်ခုခေတ်တကာကမတွေအလုပ်အလုံးများကြတယ်အဲ့ဒီတော့နိုးနိုးချင်းနိုးပြီဆိုတာသိတာနဲ့ရသလောက်တတိလေးကပြီးနေလိုက်ပါ အသက်ကိုပြပြဝဝလေးရှူလိုက်ပါ။ဘာဖြစ်လို့ဒီလိုရှူခိုင်းတယ်လဲဆိုရင်ဒီလိုရှူရင်အောက်ဆီဂျင်တော်တော်များများရတယ်။ဒီအောက်ဆီဂျင်ကြောင့်ပဲအုတ်နောက်ကပိုးပြီးတော့ကြီးလင်းသွားတယ်။ပိုးပြီးတော့နိုးသွားတယ်။တခါတည်းဟာနိုးကစားမှနည်းနည်းလေးငှက်ချင်သေးတယ်။အရှိန်မကုန်သေးဘူး။ထိုင်မဲမှုကကြံသေးတယ်။အဲ့ဒီလိုအားရပါရအသက်ရှူလိုက်ခြင်းအပြင်ထိုင်မဲမှုပျောက်သွားတယ်။စမ်းကြည့်ပါ။အားရပါရ
ជីជីលីលីន ဖြစ် ွားတယ်နိုးွားတယ်အဲ့ဒီလိုလုံရင်းနဲ့အဲ့ရထဲမှာပဲအိမ်နေရင်ဆက်ပြီးတော့ရသလောက်တတိကပြီးတော့နေလိုက်ပါချက်ချင်းမထနိုင်ဘူးဒါဘုရားဟောတဲ့မှာထောက်ထားရှိတယ်ဇာဂရိတေတံပဇာနာကာရီဟောဒီနိုးတဲ့ချိန်မှာနိုးနိုးချင်းတတိလေးညာလေးနဲ့သိနေပါခန္ဓာမှာဖြစ်နေတဲ့တစ်ခုခုကိုသိနေပါ စိတ်မှာဖြစ်တာကိုလည်းပဲဖြစ်နေမှန်သိနေပါဒီလိုသိနေတာဟာ၅မိနစ်ဖြစ်ချင်းဖြစ်မယ်၁၀မိနစ်ဖြစ်ချင်းဖြစ်မယ်အကယ်၍လူကြီးတွေဆိုရင်တခါတလေစောကြီးနှုတ်တတ်တယ်အဲ့ဒါကအထမှာလည်းနည်းနည်းလေးဝင်လေးနေတတ်တယ်အထူးသဖြင့်အခုလိုအေးတဲ့အရာကြီးဆိုရင်မထချင်ဘူးမထချင်ရင်ကိစ္စမရှိဘူးအဲ့ရမှာအေးလျက်နဲ့ပဲတရားထုတ်ပါဘိုးရောကြီးဒီလိုတတိကပြီတော့မထလိုက်ရင်စိတ်ကပြန့်လင့်နေ
ဒီလိုဖြစ်နေတာကိုသင်ယူထဲကပါဠိကိုယူသုံးရင်ဩဒိသအလို့ခေါ်တယ်။တတိပဌာနာတို့ထဲကသုံးထားတဲ့ပါဠိတော်ကိုသုံးမယ်ဆိုရင်တော့ဝိခိတစိတ်လို့ခေါ်တယ်။လွန်ဖြစ်တယ်လို့ပြန့်ကျဲနေတဲ့သဘောကိုခေါ်တယ်။အဲ့ဒီစိတ်တွေဟာကုသိုလ်စိတ်တွေလို့ခေါ်မလား။အကုသိုလ်စိတ်တွေလို့ခေါ်မလား။အကုသိုလ်စိတ်တွေပဲ။ တခါတည်းလည်းဒီလိုပြန့်လွင့်နေတဲ့စိတ်ဟာကုသိုလ်ပဲရောက်ချင်လဲရောက်တတ်ပါတယ်သို့တော့ဖြစ်ခဲပါတယ်ဩဒိသဖြစ်ပြီးဆိုရင်သူနဲ့တွဲရဲ့ကုတ်ကုတ်စာဖြစ်တယ်ကုတ်ကုတ်စာဆိုတာနားလည်လွယ်အောင်ပြောရရင်ပူလောင်တဲ့စိတ်ပဲနှောင်းတော့ရတဲ့သဘောပြစ်မှဖြစ်ရလိမ့်ရင်းဆိုတဲ့သဘောပဲကိုယ့်ဘဝမှာတစ်ခုခုအစဉ်မပြေတဲ့ကိစ္စရှိနေတယ်ဆိုပါတော့ ရှိနေတယ်ဆိုပါတော့လို့သာပြောတာတကယ်တော့ရှိနေတာပါပဲအဲ့ဒီအစဉ်မပြေတဲ့ကိစ္စဟာအရေးကြီးရင်ကြီးတယ်လို့မကြမကြပေါ်တတ်တယ်တချို့တရားဓမ္မတွေဆိုရင်တို့ရာနဲ့ပြန်နေတဲ့အဲ့ဒီအစဉ်မပြေတဲ့ကိစ္စအကောင်းထဲရောက်လာတယ်စိတ်ပူလာတယ်စိတ်စင်းရလာတယ်နုံနုံချင်းစိတ်စင်းရတယ်လို့သူတို့ကိုယ်တိုင်ပြောတာကြားရတယ်တရေနှုံးရင်တောင်ချက်ချင်းကောင်းထဲရောက်လာတယ်အဲ့တော့နုံနုံချင်း ဒီလေကထားတဲ့လေ့ကျင့်ကိုလုပ်ထားပါအကေအဲ့ဒီအစဉ်မပြေတဲ့ကိစ္စအကောင်းထဲရောက်လာရင်လည်းပဲချက်ချင်းသိလိုက်ပါသိပြီးတော့ပဲနေလိုက်ပါပြီးရင်ချက်ချင်းအသက်ရှူတာမှာပဲပြန်ထားလိုက်ပါအားရပါရအသက်ရှူလိုက်ပါအဲ့တော့ဖြစ်စီခြင်းတဲ့စေနာကဘာလဲဆိုတော့ဒီနေ့တာမှာပထမဦးဆုံးငိုးကြတဲ့စိတ်ကလေးထဲမှာအပ္ပမဒေနသံပါဒေတာဆိုတဲ့ဘုရားရဲ့အဆုံးအမကိုထည့်ပြီးဒီအဆုံးအမကို လိုက်နာကျင့်သုံးပြီးတော့တရားနှလုံးသွင်းတဲ့စိတ်ဖြစ်လာစေခြင်းနဲ့အဲ့ဒီလိုဖြစ်ရင်မကောင်းဘူးလားအင်မတန်ကောင်းမှာနော်ဒါကြောင့်အဲ့ဒီလိုတတိလေးကပြီးတော့အချိန်ရတဲ့လောက်ကလေးနေလိုက်ပါအေးရမှာအေးရနဲ့အားထုတ်ရတာငါတရားကိုမလေးစားရရောက်သွားပြီလားလို့မတွေးစေခြင်းဘူးဒီလိုနေတော့မှလည်းပဲတတိနဲ့နေပါလို့မြတ်စွာဘုရားကမှာထားတယ် ဒီအချိန်မှာလည်းပဲငါဘုရားရဲ့ဩဝါဒအဆုံးအမကိုလိုက်နာကျင့်သုံးရမယ်ဒါကိုသဘောပေါက်စေခြင်းတယ်တချို့တရားဓမ္မတွေကအဲ့ရထဲမှာအားမထုတ်ခြင်းဘူးအေးအေးစိစိကြမှာဘုရားကနဲ့ကြမှာကြာကြာနာနာတင်းတင်းကြပ်ထိုင်ပြီးတော့အားထုတ်ခြင်းတယ်အဲ့ဒီလိုလုံးမှတရားကိုလေးလေးစားစားလုပ်လိုက်ရတယ်လို့ခံစားရတယ်ဒီလိုလေးလေးစားစားလုပ်ခြင်းတာလဲကောင်းပါတယ်မှန်ပါတယ်အေးရနိုးတာနဲ့အေးရနဲ့တတိကပ်ပြ
Being Piazin Shima, Piashiko, man, Abadilla, you man, you da po man. Darigo led the lake up, you look like bar. The lake up, I'm inside, be lolushin, who be all in it, no? Dora, I didn't do. Tambo Shiji lay, Lucy Jenny. Darry being Canali time, be the art of labour. Boama quality. So that a ye do we ha, a ye jizome. Lotomia kissarigo, a ye do we a gongsum pion, Josama. What a cool long yet? Quality. A ye do we ha, me mare. Quality, Surago, you must say, Locaji to cool long, just see to one end. A ye do a gongbo, quality gongbo ya, bello, bello look. The dilly cabby, did he charge ya, to labor. Piashi Kureka.
Namo Tata Bhagavato Arahato Sama Sambuddhata Sura Lego. Adibe Liba Sika Ti Biro Sutua Liba. Dichima Sika Begu Mamiabu Mabian Limbu. Edilu Mabian Limbuga Yichide. A Suzunga Sipian Linirabe. Piashiku Pida Net Nizi. Can I leave a pipi theatimbao? Below perching binning binning book, good chinny yabe. Alone damiare lucine lenin ever book. A low barre lucine dot miam yabo. Near a miara branamobu. Low people ye jide. Swezwe miam ye lupo ye jide. Tari bidwine. Say don't eke sari season yaume, same, taume. Eddie San, it downy don't malay, the dilly will gun in me a capito, lonely yama. The dilly look, Malopo, no? The nea rap, the nea twine, Chilanda in Chilandango, Landa Ligu, did it. Lande, Chare, Tide, Dilu Dibido, Dwari. A kiddie, Dilu Miaji Matine Musuile. Cheetah lama, the chill out of Tima. Chalai dying, tea like Dali with Tima. The delay gravido, Dawaya, legend loin, yabare. The chute the caramari swing, Cassi in Gamo in Lebe, the Ato Nijare. Cassi doin le, Ato Loyare. Gugura in Mounders in Lebe, Missiga, Lamu G, Bidonide. Let do we, Chiriga. To do a loading that we will look doare. Sigale. Yanumu Mishiba Tinide, Seka Pisopa Machine, and I ye zombe. Me point way, Barry Yauteka Yatara Visuinle, Yataduma, E. Sizili, Seku Shaw Biro, Diamanide. Diloni, Sema, that damu mia yale. Madilushin, Setema, Zocanide, Loginide. Dilu Zocani, Loni, Pimande. Dilone Aloko Yautabi. လို့ဆရာရှိတာလုတ်တယ်လုံရင်းနဲ့ကြားမှာခဏခဏတတိကပ်ပြီးတော့ကိုယ့်ကိုယ်ပြန်အာရုံပြုပါစိတ်ကိုပြန်ကြည့်ပါစိတ်ကဘယ်နဲ့နေလဲစိတ်ပူစရာတောကဖြစ်စရာတွေတွေးနေသလားခန္ဓာကိုယ်အခြေအနေတွေရောမနဲ့နေသလားဇဉ်ညောင်းနေသလားခါးတွေညောင်းနေသလားခဏခဏပြန်ပြီးတော့ အင်းတို့ကတဲ့ပြန်မှန်တာနင်းနေတက်တာသွားတယ်တတိမထားလို့ရှိရင်တစ်ခါတလေပြန်မှန်တော့ကိုယ့်ကိုမသိဘူးအင်မတန်မခံနိုင်တဲ့အခြေအနေကြမှာငါတော့ပြန်မှန်နေပြီဆိုတာသိရတယ်ဒီချိန်မှာ တခြားအရေးကြီးကိစ္စမရှိရင်ခဏဘုရားရှိခိုးပြီးတရားထိုင်ပါဒီလိုလုပ်တဲ့တပည့်တွေရှိတယ်အပြင်ကပြန်လာရင်ခဏလေးတရားထိုင်တယ်စိတ်ကိုပြန်ရှင်းလိုက်တဲ့သဘောမျိုးပဲဒီလိုဆိုစိတ်ကလေးကနည်းနည်းကြည်လင်ပြီးတော့ငြိမ်းချမ်းသွားတယ်အဲ့ဒါပြီးတော့မှတခြားလုပ်เสียရှိတာလုပ်တယ်ပြောเสียရှိတာပြောတယ်တရားထိုင်တဲ့အချိန်တတိယနေတဲ့အချိန်နဲ့တာများတာဗဒနာမဟုတ်ဘူးနော်ဒီအချက်ကိုခဏခဏပြောခြင်း တချို့လူတွေကအချိန်မရဘူးအချိန်မရဘူးလို့ပြောတယ်တမနစ်နှစ်မိနစ်တောင်မရဘူးလားငါးမိနစ်လောက်ရောမရနိုင်ဘူးလားရနိုင်ပါတယ်နော်ယူတိုက်ရင်ရပါတယ်ဒီလိုအချိန်ကိုရအောင်ယူပြီးလုပ်နေတဲ့လူတကယ်တွေရှိတယ်လုပ်နေတဲ့တကယ်တယောက်အကြောင်းထောက်ထားပြခြင်းပါတယ်ပြောတဲ့အတိုင်းမှားတဲ့အတိုင်းလိုက်လုပ်ကြလို့အကျိုးရှိသလောက်ရှိနေကြောင်းသိစေခြင်းတာပါဒီစာက တရားထုတ်တဲ့တပည့်လေးတယောက်ရေးလိုက်တာငငယ်ရွယ်ရွယ်ပဲရှိသေးတယ်အသက်20ကျော်ပဲရှိသေးတယ်သူကသူ့စိတ်ထဲမှာပေါ်လာတဲ့အတိုင်းရင်းနှီးနှီးပုံပုံလင်းလင်းနဲ့ကလေးလိုရေးတတ်တယ်လို့ရေးတာပါသူပဲလို့ရေးထားတယ်လဲဆိုတော့ခေါင်းထဲမှာခဲနေတဲ့ခါတွေးနေတာတွေရပ်သွားရင်ရှင်းပေါ့သွားတယ်တဲ့တွေးနေတာရပ်သွားရင် ရှင်းပေါ့သွားတယ်ဆိုတာသူပဲလို့လုပ်သိတယ်လေတွေးနေတာဘာကြောင့်ရပ်သွားတာလဲတွေးမှန်းသိလိုက်လို့ပေါ့နော်
Gong Tema Kenny the car, Sura. Do Gong Kera will delay there. Gong Tema Dinner, Sura, Ditaji Leto, Dide. Stress look or eh? Say Pema, Dinja Mujang, Gong Gaita, she didn't know. Say Pema Mu, go Pema Mu, do you know? Dinja Nibi, Senza Alonu, Nafujori, Dinza Jori, Dinda. Do Gong Kenny the relay? A duty me alupinida. Ero gong kenny deca, duini dadi, yatuayi, shimpo duare, sudo, duini lu gong kenny dabo. Mutui, yatuayo, shimpo duare. Duini de tema, belu a jong yari miame tenle. Belu a jong yari jong gong kenny dale. Quakuda kisa, a simabira miare. အစင်ပြေတာတွေးလို့ခေါင်းခဲတယ်ဆိုတာအင်မတန်ရှားပါတယ်အစင်မပြေတဲ့ကိစ္စတခုရှိတယ်အဲ့ဒါကိုတွေးတယ်ကြားတော့မခံနိုင်တော့ဘူးပြန်မှန်းလာတယ်စိတ်တွေလည်းပြန်မှန်းလာတယ်ကိုပြန်မှန်းမှုတွေလည်းဖြစ်လာတယ်လူတွေဟာအဲ့ဒီလိုစိတ်ပြန်မှန်းစရာကိုပြန်မှန်းစရာတွေနေ့စဉ်ကြုံတွေ့နေရတာနော်စိတ်ရဲ့သဘာဝဆိုတာကလည်းအစင်ပြေတဲ့ကိစ္စကိုခဏလောက်တွေးပြီး မိထားလို့ရတယ်မိမိပျော့ပျော့နေလို့ရတယ်တိတ်တွေးမနေဘူးအစင်မပြေတဲ့ကိစ္စဆိုရင်မကြမကြတွေးတယ်မေ့လို့မရဘူးဆိုရင်ဇာပူပန်ဇာစိတ်ညစ်ဇာစိတ်ဆိုးဇာစတဲ့အစင်မပြေတာရှိရင်အဲ့ဒါကိုမေ့လို့မရဘူးဒါကိုပဲထက်ခါထက်ခါတွေးနေတာပဲဒီလောက်ကြီးတွေးနေတော့ရတကယ်အကျိုးရှိသလားမရှိပါဘူးနော် သွားရင်းလာရင်းနဲ့စိတ်ကအလိုအလျောက်ပဲအတွေးတွေရပ်ပေးဖို့ပြောလာတယ်တဲ့အဲ့တော့ဒီစာကိုရေးတဲ့ကလေးဟာဘာလုပ်နေတာလဲတရားမှတ်နေတယ်ဘယ်အချိန်မှလဲဘယ်နေရာမှလဲသွားရင်းလာရင်းနဲ့တရားမှတ်နေတာနော်သွားရင်းလာရင်းနဲ့စိတ်ကအလိုအလျောက်ပဲအတွေးတွေရပ်ပေးဖို့ပြောလာတယ်တဲ့အဲ့ဒီလိုရပ်ပေးဖို့ပြောတာ သူပဲလို့လုပ်တည်တယ်လေတတိထာနေလို့ပေါ့တတိပြန်ကတ်လိုက်လို့ပေါ့သွားရင်းလာရင်းနဲ့သူ့စိတ်ကိုသူပြန်အာယုံပြုကြည့်တယ်အဲ့လိုတတိနဲ့ကြည့်တဲ့ချိန်မှာကိုယ်ခန္ဓာမှာဖြစ်နေပုံစိတ်မှာဖြစ်နေပုံကိုပြန်ကြည့်တယ်ခေါင်းထဲမှာခဲနေပုံလည်းကြည့်စိတ်ထဲမှာဖြစ်နေပုံကိုလည်းကြည့်တယ်ကြည့်လို့မြင်နေတဲ့စိတ်ကတတိနဲ့ရှင်တဲ့စိတ် တိနေတဲ့စိတ်အဲ့ဒီလိုတိနေတဲ့စိတ်ကပဲသူတွေးနေတာကိုမြင်လိုက်တာပဲမြင်လိုက်တော့မြင်တဲ့စိတ်ကတော်တော့ဒီကိစ္စကြီးဒီလောက်ထိတွေးနေတာမကောင်းဘူးလို့သိတယ်တတိနဲ့ရှင်တဲ့စိတ်ကတင့်တော်တယ်မတင့်တော်ဘူးဆိုတာသိတယ်ဒီလိုသိတဲ့စိတ်ကပဲအတွေးတွေရက်ခိုင်းတာပဲဒီလိုဖြစ်ဖို့ရကတော့အလိုလျောက်ဖြစ်လာမှာမဟုတ်ဘူးလေ့ကျင့်နေနေတော့လုပ်ပါတယ်တိတဲ့စိတ်ဝင်လာလို့ တွေးနေမှန်းသိပြီးခေါင်းခဲနေမှန်းသိပြီးအတွေးတွေရက်လိုက်ခြင်းပြီးသူဆက်ရေးတယ်အဲ့ဒီခါကျူးလုတ်ပြီးရက်နေအောင်ကြိုးစားပြီးထိန်းထားတယ်တဲ့ကျူးဆိုတာအင်္ဂလိပ်စကားဒီစကားကို frequency chain နဲ့အခါမျိုးမှာသုံးတယ်ရေဒီယိုအသံဖမ်းဖို့အတွက်frequency ကဲ့အောင်ချင်းယူညှိယူရတယ် ဝေးကြီးကလှည့်နေတဲ့တန်လေးဖမ်းတဲ့အခါတိတိကျကျရွှေ့ယူရတယ်တစ်ချက်တစ်ချက်မိတယ်လို့ဖြစ်တယ်တစ်ချက်တစ်ချက်မြန်လို့သွားတယ်ဒီလိုနဲ့တိတိကျကျမိအောင်ချင်းယူညှိယူရတယ်တိတိကျကျမမိရင်အသာမရှင်းဘူးတိတိကျမိသွားလို့ရှိရင်ရှင်းရှင်းလင်းလင်းကြီးကြီးလင်းလင်းအသာကြားရတယ်ပြီးပြီးပြင်းပြင်းကြားရတယ်ရေဒီယိုအသံဖမ်းတယ်လို့ပဲတရားအထုတ်တယ်ဆိုတာစိတ်ကိုကျူးလုတာပါတော်တော်လေးစိတ်ဝင်စားစ
जून लोग बीता में दिखलेगा ढागो लोग ढाने रे कलेलो था बियोड़ा बा अदन से तने शिवी सुरो लुजी बा में ऐसी लोग से कु जून लोग बी ड्यूडी यानी ऑन जोड़ा रे से कु जी म्यादो आपने तू ने रा म्याबा रे तीला इंदो ड्यूडी यात्रा रे गांव तो मशीन बीरो पो बीरो जीलें द्वारे ऐसी लोग शीन ने रा पो ने रा जी ने रा ड्यूडी यानी रा वो प्यान बीरो
ဒီချာချာထီထီမိမိတင်းနေလို့ရှိရင်စိတ်ကငြင်းနေတယ်တဲတဲ့လေးတင်းနေစိတ်ကဘာမှလုပ်လို့မရတော့ဘူးဘယ်မှသွားလို့မရတော့ဘူးဘာနဲ့ဥမာသူမလဲဆိုရင်တီဗီတွေဗီဒီယိုတွေကြည့်တဲ့အခါမှာဆုံးသွားတဲ့အခါရက်သွားတဲ့အခါမှာဘာကြံတယ်လဲလင်းနေတဲ့ screen ကိုယ့်စိတ်ကိုယ်ပြန်ကြည့်ပါသိစိတ်ဝင်စားစရာကောင်းတယ်စိတ်ထဲမှာတွေးတွေများနေတယ်စကားတွေပြောနေတယ်ဟိုကိစ္စဒီကိစ္စစဉ်းစားတယ်ဥပမာရွှေတကုံးလို့စဉ်းစားလိုက်ရင်ရွှေတကုံးပုံစံကလေးမျက်စိထဲမှာရေးရေးပေါ်လာတယ်ပုံပန်းတရံပေါ်လာတယ်ကိစ္စတစ်ခုကိုစဉ်းစားတဲ့ဆိုရင်လေစိတ်ထဲမှာစကားပြောနေတယ်အတန်လဲရှိတယ်ပုံတရံလဲရှိတယ်အဲ့ဒီအတန်ကစိတ်ထဲမှာတင်ပြောတာဘာသာကထွက်တာမဟ
Adui ini nampak dekat, pembang dalam dia boleh, tiada cara ayam saipa. Dari itu, bobo dengan loin, tiada mi mati puno. Mati ini, wadah dana dua ni mah, tiada cara cilu, tilu, tiada dua bisuin, si dia tu ya cecen ya dua le. Cecen masai mah dua piak dua lah, tak jauh bisu pantai ini cecen piak mah, mati ini, sep sini oh mah. เชียงยานี่ดีแล้วเอลูสิกูจุงลูกตาปุ่งเลี้ยงลูกบ้าอิมดันดามูชีเดซึ่งงูจ้าจ๋าเลยก้าวเนี่ยสิกูที่ดีช้าช้าที่เดือดรัวที่ช้ามันดีเนี่ยนะมันชีรัวพับพี่ลูกเล็กสุดรัวที่ช้าเอียร์ดีกูที่ด่าสิเนี่ยที่ด่าวะสิเนี่ยเบ้ที่ด่าสุดรัวสิกูที่เดือดรัวเอียร์แรงกูที่เดที่ดีบ้านเลี้ยวอาชีเนาะ กายานุปัตนาเวทนานุปัตนาสิทธานุปัตนาธรรมานุปัตนาสาลุตุมารอกายานุปัตนาเนเวสาลายาลาบาตุกาเลวสงเจ้าสงเทียนชาสงดิสาวุยเลติเปรีกาเลกายานุปัตนาเนเวสาลาบาอนาปานาเนสาลาเลจินเนเนมียาลาโรเวทนานุปัตนาเลตุติลาเลเทพีเนสิมาพิดากุเลตุติติลาเล ตู้เปียบูเลยสิกูติดดิฉันจะจีสิทธิ์มาด้วยไม่ใช่วันนี้วันใดไม่ใช่บูลูกเปียถ้าบูเลยตู้ก็จะขาดเลยวันนี้วันใดติดพิจัดเลยตู้ก็เปียเลยแต่สิกูติดดิฉันจีเลยจีรออ่ะด้วยรวยอยากตัวอะไรขามาอ่ะด้วยไม่ใช่บีแม่ขันซาจะก้ารอสิเดเร่ลูกเปียเลยอันนี้ลูกส่วนยังอันนี้ขันซาจะฟีลิ่งกูบ้าเสียจีบ้าลูก ตู้เปียวเปียอะไรเด้นอกจากตู้เปียนเปียวเลยฟีลิ่งกูว่าเสียจีรอฟีลิ่งเปียวตัวเลยเด้เนาะขันซามูชินนี่ดีแล้วเสียจีเด็กขมาไอ้ขันซามัวเลยเปียวตัวละเว้ยแล้วแต่ที่เนี่ยตีชาจีเบียพี่พี่จีมันขำเปียวตัวละเว้ยไอ้ดีรอพี่นี่แล้วเต้เด็ดตีมันมีเอ็มฮังกังกังตีเด้ตีเชนเด้ เดี๋ยวเดี๋ยวมันจีไหนมันมีไหนบุเอร่าจะเอาคุณลูกสิกูจุ่มลูกเดี๋ยวเลี้ยงกูมีอะไรลูกไปบ้างสิกูเดี๋ยวเดี๋ยวจีลูกมีอะไรที่บุสุยขณะกูมาเทียนชาดาตะคุกคุกจีบ้างยกใบไม้พี่พี่เวทนาใบไม้พี่พี่เบ็ดออกมาลูกมาท้าวันเนี่ยสิกูมีอะไรสู้สิเดี๋ยวเลี้ยงลูกบ้างแต่เนี่ยมันเข้าแต่เนี่ยมาสิกูสู้สิบีรอท้าวะพิสูจน์ประมาณสี่นิ้ว แต่ดีแล้วลูกพี่มันนี่บุเอฟซ์มันไม่ได้มาพี่บุปัตมาเชียร์ยี่จีโซมะสามารถพิสูจน์ได้เขาเป็นแม่ปีนี้ประมาณนี้ได้เดปรมาบุไม่ยอมบุผู้มาล้างชาวตัวเองเนี่ยเบลล์นั่นเดียร์ล้านเดียร์สุราตินิลุชินเบียร์สุราปีนี้เบเบลล์นั่นสุราก็เลยชิดเอากูอายุผิวดาชิดเอาสุดเลยตรงตระหนักสี่จีก้าสี่กูยาวตัวเลย ถ้ากูสั่งเดี๋ยวลูกขอรับไปถ้าปีนี้ไปปีนี้เป็นเพื่อตัวเลยพิสูจน์ผ่านเราห้องนี้ดีเลยพิสูจน์ผ่านมาปีนี้ตัวพวกก็ด้วยบิดอปานี่เลยที่อาทุเดือนลูกมาปัตมาเจียยี่จีซงก็สิ่งก็พิสูจน์ผ่านมาชินิบูพิสูจน์ผ่านมาไม่เหมือนยังปัตมาพอยาวผูกมาเพียงหนึ่งดอกบู
But tomorrow, be so bumble money on Tala day. Pinion a dwee, pido, yo, pido, barney day. Land day, so that tema, Lucia moved the ball barre, Tim moved the ball barre. Say, I let Bondango by yo, pido, I am be like day. Kiss him, she bow. Dilone, a late jim, ya, la de kama. Be so bun, day, pido, but a muckle to get dead, be dead, chima. Pinion built one. Kunaga. ตะเบลีပြောတဲ့စိတ်ကိုကျွန်းလုတ်ပြီးရနေအောင်ထင်းထားတယ်ဆိုတာလေးကိုထပ်ချက်ပြီးပြောပြအောင်မယ်စိတ်ကိုတဲ့တဲ့လေးကြည့်ပြီးတော့ဘာတွေးမှမရှိပဲရှင်းနေတယ်ရှင်းနေတာလေးကိုတီးတီးပြီးတော့နေတယ်ရှင်းနေတာတီးနေလို့ရှိရင်ဆက်ပြီးတော့ရှင်းနေတယ်ရှင်းနေတာကိုမတီးလို့ရှိရင်စိတ်ကနောက်အာယုံတစ်ခုစီရောက်သွားတယ်စိတ်ကအာယုံမရှိပဲမနေနိုင်ဘူး ခဏလွတ်လိုက်ပြန်ရလိုက်နေတဲ့လွတ်တော်လို့ဥမာပဲအချိန်ပြည့်ကြီးငါမိနစ်10မိနစ်တော့ရှောက်ကြီးဘာမှစိတ်သေးပေါ်မလာပဲနဲ့ရှင်းပြီးတော့တိတ်ပြီးတော့နေတဲ့စိတ်ကိုကြည်ပြီးနေဖို့ရခက်ပါတယ်အဲ့ဒါလို့ရှင်းပြီးတော့တိတ်နေတယ်ဘာတွေးမှမရှိဘူးဆိုရင်တမာရိယနေတယ်လို့ဆိုရမယ်တတိကောင်းနေတယ်တမာရိကောင်းနေတယ်ဘုရားဟောထားတဲ့ဓမ္မနုပတ္တနာပိုင်းမှာတန်တံဝါဣဇ္ဇတံတတိတံဘုဇေကံ
တတိရှိနေတတိရှိနေတယ်လို့သိနေပါတယ်။တမာရိနဲ့ပတ်သက်ပြီးတော့လည်းဒီတိုင်းပဲဟောထားတာရှိတယ်နော်။တန်တာဝါအစ္ဆတံတမာရိတံဘုဇင်ကအဋ္ဌိမေအစ္ဆတံတမာရိတံဘုဇင်ကိုဒီပဇာနာတိတမာရိရှိနေတမာရိရှိနေတယ်လို့သိနေပါ။အဲဒီတော့စိတ်ထဲမှာဖြစ်နေတဲ့အခြေအနေကိုကြည့်ပြီးတော့သိပြီးတော့နေတာဟာဓမ္မနုပဒနာဖြစ်သွားတာပဲနော်။စိတ်ထဲမှာရှင်းနေတယ်တိတ်နေတယ်တမာရိကောင်းနေတယ် ပြန်လည်မှုမရှိဘူးအဲ့ဒါကိုတည်နေတယ်အဲ့ဒီလိုအချိန်မှာရှင်းပြီးတော့ကြည်ပြီးတော့ပေါ့နေတတ်တယ်အကယ်၍ဒီလိုကြာကြာနေလို့ရှိရင်နောက်ပိုင်းမှာပီတိတွေပတ္တိတွေအကုန်လုံးဖြစ်လာတယ်အဲ့ဒါတွေဖြစ်လာရင်လေသူတို့ကပါတည်ပြီးတော့နေရတာပဲတဖြည်းဖြည်းနဲ့ဥပေက္ခာဖြစ်နိုင်တယ်စိတ်ကကြောင်းကြမှုတွေကင်းပြီးတော့ဝိရိယလွန်တာယော့တာမရှိဘဲနဲ့မျှပြီးတော့နေနေ ဒါကဓမ္မနုပัฒနာရဲ့သဘောတွေကိုနည်းနည်းသဘောပေါက်စေချင်လို့ပြောပြတာပါလုံရင်လုံရင်နဲ့ကိုယ့်ဟာကိုယ်တွေ့ကြုံလာပါလိမ့်မယ်စိတ်ဓာနုပัฒနာကိုလုံနိုင်မှဓမ္မနုပัฒနာကိုလုံနိုင်တယ်စိတ်ကိုမှမကြည့်တတ်တဲ့လူဆိုရင်အဲ့ဒီစိတ်ထဲမှာတတိရှိမရှိဆိုတာကိုသူမြင်ဖို့ရတော့တော့ခင်းသွားပြီစိတ်ကိုကြည့်တတ်တဲ့အလေးချင်းရနေတဲ့လူဆိုရင် စိတ်ထဲမှာတတိပဲဖြစ်စေတခြားတစ်ခုခုဖြစ်စေဖြစ်နေလေဆိုရင်လေဒါကိုပဲမြင်နေမှာနော်ဥပမာဓမ္မနုပัฒနာဘိုင်းမှာနိဗ္ဗာဏဆိုတာတစ်ဘိုင်းပါတယ်ကာမစ္ဆန္ဒနိဗ္ဗာဏဆိုတာဘယ်မှာဖြစ်တာလဲစိတ်မှာဖြစ်တာကာမဂုဏ်အာယုန်နဲ့ပတ်သက်ပြီးတစ်ခုခုလိုချင်တယ် စိတ်ကိုကြည့်တိုင်စိတ်ထဲမှာလိုချင်တဲ့သဘောလေးဖြစ်နေတာကိုမြင်နိုင်တယ်ဓမ္မနုပัฒနာဆိုတာအင်္ဂလိပ်စကားလုံးနဲ့ခက်ရိုးရိုးခက်ရှင်းရှင်းပြောရမယ်ဆိုရင်စိတ်ရဲ့ content အခြေအနေကိုကြည့်တာပဲဥပမာခွက်တစ်ခွက်ထဲမှာရေထည့်ထားတယ်ဆိုပါစို့ခွက်ကြီးကြီးထဲမှာရေထည့်ပြီးတော့ရေနှားမှာကပ်ပြီးကြည့်ရင်ခွက်ကိုမမြင်တော့ဘူးရေကိုပဲမြင်ရတယ်အဝေးကြီးကနေကြည့်ရင် ခွက်ကိုရောရေကိုရောမြင်ရတယ်အဲ့ဒီလိုပဲစိတ်တစ်ခုတည်းကိုအဓိကမကြည့်ဘဲနဲ့စိတ်ဖြစ်ပေါ်တည်ရှိနေပုံကိုကြည့်ရင်ဓမ္မနုပัฒနာဖြစ်သွားတာပဲစိတ်ကိုအဓိကထားပြီးကြည့်ရင်စိတ်တ္တနုပัฒနာဖြစ်တယ်သူတို့နှစ်ခုကခွဲဖို့တောင်မလွယ်ဘူးဒါပေမဲ့ကြည့်တိုက်ရင်စိတ်ထဲမှာပါလာတဲ့တတိတို့တမာတိတို့တဒါတို့ဝိရိယတို့ဆိုတဲ့သဘောလေးတွေကိုမြင်နိုင်တယ် တခုချင်းတခုချင်းကိုမြင်နိုင်တယ်ခြုံပြီးတော့မြင်တာမဟုတ်ဘူးခြုံပြီးတော့ခက်ကြမ်းမြင်လိုက်လို့ရှိရင်စိတ်တ္တနုပัฒနာပဲဖြစ်မယ်အသေးစိတ်မြင်ဓမ္မနုပัฒနာဖြစ်မယ်ဒါကြောင့်ရိပ္ပတန်၄ပါးကိုနည်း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 လှုပ်ချင်တယ်ဆိုရင်ကာယနုပัฒနာကနေဝေဒနာနုပัฒနာ
ဝေဒနာနုပါဒနာကနေစိတ်တဏှုပါဒနာစိတ်တဏှုပါဒနာကနေဓမ္မနုပါဒနာကိုသွားမှရတယ်အမတန်ဉာဏ်ကြီးတဲ့လူဆိုရင်တော့စစချင်းဓမ္မနုပါဒနာလို့ရတယ်လို့စာပေထဲမှာတွေ့ရတယ်ဒါပေမဲ့အခုခေတ်မှာတော့ဒီလောက်နဲ့နင်းတဲ့သူရှိဖို့ရတော့တော်တော်ခင်းရင်းလိမ့်မယ်လို့ထင်ပါတယ်များသောအားဖြင့်အထုတ်ခါစားမှာကာယနုပါဒနာကနေစတာပဲ ဝေဒနာနုပါဒနာနဲ့တဖြည်းဖြည်းတွဲသွားတယ်ကာယနုပါဒနာနဲ့ဝေဒနာနုပါဒနာနှစ်ခုတည်းတည်းရပ်နေလို့မဖြစ်ဘူးနော်အဲ့ဒါကိုတိတိကျကျသဘောပေါက်စေခြင်းတယ်တချို့ကတရားအထုတ်တယ်ကာယနုပါဒနာနဲ့ကိုပဲဓမ္မတိလေးရပြီးတော့နေတယ်စိတ်လည်းချမ်းသာနေတယ်ဒီလောက်နဲ့ပဲရပ်တန့်ပြီးတော့နေသွားတော့တယ်ရှေ့ကိုသိမတူးတော့ဘူးဝေဒနာနုပါဒနာလုပ်တယ်လေဒီလိုပဲ ဝေဒနာဖြစ်ပုံလေးကိုတီးပြီးတော့နေလိုက်တာပဲဒီလောက်နဲ့ပဲကျင့်ပြီးတော့နေလိုက်တယ်သတိပဋ္ဌာန်၄ပါးလုံးပြည့်စုံမှသာအသိဉာဏ်ပိုးပြီးတော့ရင့်ကျက်တယ်ပြည့်စုံတယ်၄ပါးလုံးနေနေနေဖြစ်သွားပြီးဆိုရင်အထုရတာပိုးပြီးတော့လွယ်ကူလာတယ်ပိုးပြီးတော့ကျွမ်းကျင်မှုရှိလာတယ်အဲ့ဒါကြောင့်ဘယ်ချိန်ဘယ်ခါဘယ်နေရာမှာဖြစ်ဖြစ်တတ်နိုင်တဲ့လောက်စိတ်ကိုစူးစီးပါဒါဟာပထမဆင့်အ
ดีตะเบ้ลี้ยี่ราวเสร็จพี่တော့พับแยกไล่มั้ยคณะลุไล่เปลี่ยนแยกไล่เนี่ยสึกกะลุจี้สั่นละเลยถ้าแล้วเป็นสร้างเสียกางเนี่ยเฉ็ดๆเป้สึกกะลุจี้สั่นละเลยสุดาตูยี้ดัดตะลุยี้ราเนาะตะติชี้นี่ได้เฉยมาสึกกะลุจี้สั่นละเลยสุดาอธิเป้ขึ้นนี่တော့เปียงเปลี่ยนอยู่ไล่หิงตะติเล็ดลุตัวหิงคลี้สิทธิ์ขึ้นตัวเลย ဒါတော်တော်စဉ်းစားဖို့ကောင်းတယ်တော်တော်အရေးကြီးတဲ့အချက်ပဲတတိလက်လွတ်ဖြစ်သွားရင်မောဟဖြစ်ပြီနော်မောဟဖြစ်လို့ရှိရင်ကြံတဲ့အကုသိုလ်စိတ်အများကြီးဖြစ်တော့မယ်အဲ့ဒီတော့မောဟဖြစ်လိုက်တယ်ဆိုတာကြံတဲ့ကိလေသာတွေအားလုံးကိုဖြစ်ဖို့ရအခွင့်အရေးပေးလိုက်တာပဲဒေါသလည်းဖြစ်တော့လောဘလည်းဖြစ်တော့ဝန်းနေတော့ တော့ကပြီးဖြစ်တော့စိတ်ညစ်တော့လို့အခွင့်အရေးတွေပေးလိုက်တယ်လို့ပဲနော်ဒီကိလေသာရဲ့သဘောကကလေးသိစံတယ်တခါတလေတချို့လူတွေကဘာမှအေးမကြည့်တဲ့ကိစ္စတွေနဲ့လည်းပဲတကယ်ကိုမစားနိုင်မအိပ်နိုင်ဖြစ်လောက်အောင်တော့ကရောက်တယ်စိတ်ညစ်တယ်စိတ်ဆိုးတယ်မေးကြည့်လိုက်တော့အင်မတန်အသေးမွားကိစ္စလေးပါတခါလေသူတို့ကမေးကြည့်တယ်အဲ့ဒီကိစ္စဟာဘယ်လောက်တန်တယ်လဲ 50 တရား 100 တန်းညင်တမ်းဒါလောက်ကိစ္စလေးနဲ့မစားနိုင်မအိပ်နိုင်တဲ့အထီအောင်ဖြစ်ရသလားအဖြစ်ခန်းနေရသလားပြန်စဉ်းစားပါဦးဒီကိစ္စကဘယ်လောက်အရေးကြီးလို့လဲဒါပေမဲ့စိတ်ကမသိဘူးနော်ဒီကိလေသာရဲ့သဘောကဖြစ်သင့်မဖြစ်သင့်မသိဘူးမတန်တဆာကြီးစိတ်ပင်ပန်းဆင်းရဲမှုတွေခံနေတယ်အဲ့ဒီတော့ ကိလေသာကလေးစံနေကိုမှာလောဘဒေါသမာနအိတ်တံမစ္စရိယဆိုရာတွေနေပဲနေလို့ရှိရင်ကလေးစံနေပြောမလားလူကြီးစံနေပြောမလားကလေးစံနေပြောမယ်နော်လောဘဖြစ်နေတရားတယ်မတရားဘူးဖြစ်တင်တယ်မဖြစ်တင်ဘူးရတင်တယ်မရတင်ဘူး တကယ်လိုအပ်သလားမလိုအပ်ဘူးလားဆိုတာမစဉ်းစားဘူးလောဘရဲ့သဘောကလိုအပ်မှုနီးနဲ့လိုချင်မှုဝမ်ကိုမခွဲနိုင်ဘူးအကုန်လုံးလိုချင်တာဘာမစိုးလိုချင်တော့တာပဲလိုချင်တာပဲတည်တယ်ဒေါသရဲ့သဘောကစိတ်ဆိုးတယ်မကျင်납ဘူးသဘောမကျဘူးဒါပဲတည်တယ်ဖြစ်စည်းကြည့်လိုက်ချင်းတယ်တင့်တော်တယ်မတင့်တော်ဘူးဆိုတာမသိဘူး ဘုရားဟောမှာဘယ်လိုပါလဲဆိုတော့လောဘောအထံငါဇာနာတိလောဘောဓမ္မံနပတ္တတိတော်တော်လေးလေးနက်နက်စဉ်းစားတဲ့နေစကားတွေနော်မြတ်စွာဘုရားဟောတဲ့တရားတွေဟာကျင့်သုံးကြည့်လေးလေးပုံနဲ့လေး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 နက်နက်စဉ်းစားလေးလေးနည်းနည်းလေးလေးပဲကိုယ်ကိုယ်တိုင်လောဘဖြစ်တဲ့အခါမှာကိုယ်စိတ်ကိုယ်တည်တည်ချာချာကြည့်ပါ
Yatin, Pitin, Pitin, Dandalam, Damulasra, Ari Lobaga, Madibu. Ugama, video teaching the Loba Pin in the Subaro. Tangi like me. The Nita Gondwami. Go the Nita Longo, Bawago, Bilayavi. Dirichi Asano, Bawago, Bilayavi, no. A chain the second Sura, Bawat the second way. A chain the Nai Sura, Bawat and Naive. A chain need to wear Sura, Bawan need to wear bay. Dikisa to Nabua need to wear Bilayta, Tandala. Loba is the Bogaro, Missinau, Eddie Ionline, Bioni, I am Bidwabi. Edo, Loba is the Boga, a John Chu, Tendore, Matendobu, Matibu. Dora let it die, Tatu Babe. Gilita Manumiaha, a John Chu, Timatingu, to do Matibu. Manasuile, Pianine, Sanine, Tajine. Ta Veshide. Eta Miserias will ever. Manalo won't do it. Beduga, Bello Gibuan, Edebo. Gibuan, Mabo, Duga, Barry Lonely Lu, Subi. Dilu, dearie, never chinko, Mare. Ero, Glee, Diet Boga, Yinchemu, Maturity Machibu, Mayinchebu, Clee Sunday, Childish Pitte. Did a bogo, Cusitama, Pitton, Pinido, Dede Giba. A cook, say Tema, Pinere Siga, Bello, say new lace. But tomorrow, Binya Salimi, Samar of Binya the Boga Pan in that day. Nasa Lube, Tin in that ago. Dodo, Beluga, Pipi, Eddie Pinida, Sick Legu, did it at Gile Sama. Luji needed the Bolivri, Domho, say soon needed the Bolivri. Domhoi, do send down, I send down, do go, Nagoni, Sanani. Era Lirigo, Bianchi Samba. Eddie Siga. The girl who is under la. Do you send a mature up your day, Sura? A dead number name, Simon. A thing I never signed it. A coop, your caravigo, young coach, Chiang. Ludiava, me and ye mature up in the air, Lubiolumayau. The day she needed a car, Nyamba needed a karma, Luji Sunday, Luji Pite. The dealer looked to our karma, Kaleb Yamshetwa. Did I say? Go, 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 a mere lujiba, lupiolumiau. A decar of a lausura, tapma be bioluyare. Say ye, she nega, mere and bionide. Lujisan like clays and like, Lujisan like clays and line, chinida, no? Three. A gown la lily, Lujisan lily, yinche lily, mia dalily, chilamava. Go, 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 be a mejiba. Ah, clays and yinela, Lujisan. A pigaro, Luji San in the Lube, Twala Mabo. Taga, Bubi Inchete, Bugangao. Luji San in the swing, the dine, Yamiani, Miami. The dee look there, run at the Vienne. Kilidari, Wimby. Kilidari, Wimby, Suran at the Vienne, Kalis and Ravi. Sago Sepayan, Erika. I am Bioni Jar, Lonely Jarigo, Yatabi, a chain pinna on low body. The deep one like a kama, Kanakuma pin it out with the day, same my pin it out with the day, gown cane it out the day. Doja gown tema bored worry, sickly up, shin it, born it. Ell out deebi, deebi, taint hurry. Three are going, but three mamma whim, you soak one day in it. Eddie Chima. The child of whom do. Can I ya ta like de? Lulisa lo digu, can I ya tabi? A chain be a day. A chain be nail, look my repute day. I wrote the dee when I dang, the dee capi say good jilly bar. Edica, shin, poor dolly. Ella lego bear, the dee capi separate, cheaper, deeper, nilly bar. Be ma, the child of yashida, saluba. You look ye with the nigger tiny loom of pipabu. Sawon ye do at Luaume, the Chatuazia, Lazia, Biosia, Susia Rigale, a mia, she did it. Dwying, lying, lowing, crying, beyond, so in never. The delivery will car, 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 be dot, taba. Majama Jasiko did it as society, Gibba. Adelu Gilushin, Bo Biro Seca, Dinimu, Ejamu, Shilare.
Ama you in Edward. A ye jirago, ye jire lutide. A ye majirago, ye majibu lutide. Lurima adilu, ye jiran, ye majirago leve. Did it say I'm a quaja name? A ye jirago, ye majirago, your twill I be do. A ye majirago, ye jire lutin be do. One I won't die, em dam shed. A chain de mia ye gon come be like. ตริกโกมาจามาจากัดเตลุสิงกูลงในเรื่องเกษาโอ้จี้ไปတော့ดิเกษาเนี่ยอี้ป่าหมู่กูกองๆตีเลยอี้ไม่จี้ได้เกษาสู้ไม่หลุดออกอุปมาสบ่าတော့ซาวตะกะผัดเดดิแท้มาอาจารย์อย่าดิอะหมายไปบ่ามาอี้ไม่จี้ปุสิงเส็ดไม่ผัดออกตริวนไลน์ตีไปတော့ตอลောက်ไปสุบีท้าไล่ลงยาเลยเปล่านี่ได้สกาสู้แลดิโลเว้ สกาเปียวยินเปียวยินตรีวนละคะงาบารีเปียวนี่ดิเลยงาเปียวนี่แต่เจ้าหยาฤกาตะเกตําโมชื่อล่ะตะเกตมัดต้าเสียไปล่ะต้มหมอยินสกาไม่ใช่สกาชาพี่တော့อลกาอฉิงกุนคันอฉิงพ้อหมู่ตะตะลาลูกดิโลเตชะตรีเลยเนี่ยจี้ไล่ไปตรีเลยဝင်ลายอโจไม่ใช่แต่สกาสูยินเสร็จพี่တော့ไม่เปล่าหรอกဖြတ်ไล่တော့เลย ဖြတ်လိုက်ပြီးတော့တခြားတန်ဖိုးရှိတဲ့အလုပ်တစ်ခုခုကိုလုပ်ချင်လဲလုပ်မယ်အဲ့တော့တတိရှိတဲ့လူကပို့ပြီးတော့ရွေးချယ်လာတယ်လုတ်တင်တာကိုဆက်လုပ်တယ်မလုတ်တင်တာကိုဆက်မလုပ်ဘူးအရင်တွေးကောင်းတာတွေကွာလတီကောင်းတာတွေကိုရွေးလာတယ်ဒါကူကသူ့မှာလွတ်လပ်မှုတစ်ခုရှိနေပြီအလကားနေရင်အချိန်ကိုမခံတော့ဘူး ไอ้หลูตะดิเนี่ยจาๆนี่แหละตัวหลุดตะเหมียเกษามาปูพี่แล้วเลยอยากจุหนักอ๋อจุซ่าโดดอ่ะเว้ยเฉิงกวนเองแหละเฉิงกวนอยากจุหนักอ๋อลูเป็นม้ายเองแหละลูเป็นม้ายอยากจุหนักอ๋อจุซ่าพี่หลุดละเลยอี้ตวยก้องบ่สรอกูอเมยดันอายุไส้แต่ด้วยจังตะดิก้องเนี่ยหลูมาบวชเนี่ยอี้ตวยหาเมียนมาละเลยไอ้หลอบวชตะคู่ล้วนเนี่ยอี้ตวยกูเมียนมาสิจริง ဘာလို့ရမလဲတတိအမြင်တိုင်းရှိရမယ်ဟုတ်တယ်အမြင်လမ်းတတိရှိရမယ်တရားထုတ်တယ်ဆိုတော့စကားလုံးကိုကြားလိုက်တဲ့အခါမှာမြားသွားဖြင့်ဘုရားကမှာဖြစ်ဖြစ်ဘုရားတစောင်းမှာဖြစ်ဖြစ်ဣဒ္ဓတခုခုမှာပဲဖြစ်ဖြစ်ထိုင်နေတဲ့ပုံစံနဲ့ငြင်းငြင်းလေးနေတာလောက်ကိုပဲထင်ကြတယ်ဆွဲမြင်ကြတယ်အဲ့ဒီလိုလုံးမှလည်းပဲအကျိုးပူရှိတယ်လို့ထင်တယ်ဟုတ်တော့ဟုတ်ပါတယ်အမြန်တန်ကျွေးရှ
ตั้วยินลายินเนยินถ่ายยินกูเว้ยเตียทั่วมาไทยปี้တော့เว้ยอ้าทั่วผู้อย่าฉิงสู่ราตะนี่ตามมาเนเน่เว้ยไปไหนเนี่ยเหตุตากูตั้วปี้เตียทั่วผู้สู่ราแลตะเน่มาบะลောက်ไปไหนมะแลตะละไปไหนบ่มะเลยล่ะบ่อูเอ็มตันอลุไม่อยากจ๋าอูไอ้เรากูเนี่ยเนสินบัวดิลีไลฟ์แท้มามูลิงก็มูชุบตั้วล่ะหลุช้ายินเนี่ยกุ๊กกัดปี้တော့ยะทะเหมอะฉิงนี้กูยูปี้တော့ ดิโลตริเนี่ยหนีตั้วมาเลยสิอโจชื่อมะล่ะเอ็มดันอโจชื่อเลยเนาะแล้วผิดตะแตกเล็กเฉยมาตริกะไล่ตาเนี่ยตะเนี่ยไอ้ดิเฉยมาอกุโตไม่ผิดกูเอ้อล่ะกูก็เน้แต่จูล่ะตริกะปีงา5นาทีหลอกนี่ไล่เสร็จส่วนกูเว้ยสิกกะเลจี้พี่รอชิ้นพี่รอป่อตั้วลงสิ ก็มาตัดตามหมดอะเมียยัดตัวพี่เนาะไอ้ดิเฉยมาอกุตัวเลยไม่ผิดกูขนากูมาไก่เนราแค่เนราก้องธรรมตีนแจเนราเลยไม่ရှိတော့กูสိတ်ธรรมแล้วเป็นชิ้นตัวเลยเนาะดีโลไม่จําจะลุกแต่จิ่งชื่อตัวเองบ่ผิดมะแลตริกองล่ะพี่တော့อลนจุนนี้ชุบแต่สิ่งกูไม่อยากတော့กูเนเนเลยชุบไล่ตีไล่เปลี่ยนชิ้นตัวไล่สุดတော့ ตุ้มมาชุบท้วยหมู่ปูหลังหมู่เน้เดเมียตัวอภิญตีญีหมู่อีจาหมู่เว้ยสิเดมะนี่ก็เว้ยเสี่ยมาจี้เดียวลาหยอดเดเนยินถ่ายยินเนี่ยอ้าทุบผู้สวยาอ้าทุบผู้ยาสู่ราวตบอปอกปี้တော့จู้ซาပြီးတော့ลุบပါတယ်
ตี้รอบัวอึมตันเอี้ยจ้าลามาบีเปียไอ้นุ่งก็สิซู้ดัดเดสิตู่ดัดเดตะใบแม้ตะบี้รออ่องทาเดจู้ซาบีรอเท้งทาเดตี้ขันเดอะคูรอผิดต้ายตี้ผิดต้ายตี้ผิดลารอดอดาผิดตาโกตี้ลายเฉ็ดชิ้นเปี่ยวๆตัวเดเอ้อรอตะบี้รอตี้ขันหมดไม่รู้รออูตี้โบเวลูรอเดตู่เปียวบ่เลยอ่ะก้าวไล่ตาเนาะตี้โบเวลูรอเด ဖြစ်လာတဲ့စိတ်ဖြစ်လာတဲ့ခံစားချက်စိတ်ရဲ့လှုပ်ရှားမှုကိုတဲ့တဲ့ကြီးလိုက်လို့တိလိုက်ရင်ပျောက်သွားတာပဲဘယ်လိုကိလေသာပဲဖြစ်ဖြစ်တဲ့တဲ့ကြီးလိုက်ရင်ပျောက်ရမှာပဲအဲဒီတော့လောဘဒေါသအစရှိတဲ့ကိလေသာတွေကသူတို့ကိုအပြစ်တင်ရန်ရှာပြီးတော့တိုက်ခိုက်တာကိုသူတို့မကြောက်ဘူးသူတို့ဘာကိုကြောက်တယ်လဲဆိုတော့အေးအေးစီစီတတ္တိရှိရှိယိုယိုသားသား တဲ့တဲ့ကြည့်တာကိုကြောက်တယ်တဲ့တဲ့ကြည့်ရင်ဘယ်ဟာမှအကြည့်မခံဘူးပျောက်သွားတာပဲဒီလိုတဲ့တဲ့ကြည့်တဲ့ပုံပဲလို့ရတယ်အဲ့ဒီတော့မကြမ်းမကြာကိုယ်စိတ်ထဲမှာဖြစ်နေတာတွေကိုတဲ့တဲ့ကြည့်တဲ့အကျင့်လို့ပါအကျင့်လို့ရှိရင်ကျွမ်းကျင်လာပါတယ်အစမှာတော့နည်းနည်းခက်တယ်ဥပမာတဏှာပြည့်ကျင့်တဲ့လူတွေဆိုရင်အစမှာမှောက်ပြီးတော့ဒေဒေချာချာချိန်ပြီးတော့ပြင်းမှကြီးကိုအကြာကြီးက
ดาวมะเนเนลีจั่นลุษิญเป็ดมากูโลโลไม่ถี่อูล้วยตัวเลยเอมตันจี้เดนะเปตงเปหลอกษิเดเป็ดมากี่ดาวมะลงวะล้วยออมผิดตัวตาเมียวฤษิเดเนาะผิดตาจ้วงจินละเดลูจาတော့ตวายลายินตองจี้ล้วยตองผิดตัวลุยะเอมตันจ้วงจินละเดเนาะเต้ฉิงยะเดลูตองไม่ทินတော့กูเตียทุตาละดีไดเม အလေးကျင့်များသွားလို့ရှိရင်စိတ်ကပြည့်စုံပံကိုတဲ့အောင်ပြည့်လို့ရတယ်။အဲ့ဒီလိုပြည့်စုံပံတဲ့တဲ့နေတတ်တဲ့အလေးကျင့်များလာပြီဆိုရင်စိတ်ရဲ့အရေးသွေးဟာမြင့်မားလာတယ်။စိတ်မှာဖြစ်တဲ့လောဘဒေါသတွေကြောင့်နေမှုတွေစိတ်ဆင်းရဲမှုတွေတဖြည်းဖြည်းရှင်းသွားတယ်။သူတို့ရှင်းသွားလို့ရှိရင်စိတ်ရဲ့အရေးသွေးဟာပိုပြီးတော့ကောင်းလာတယ်။ အေးချမ်းတည်ငြိမ်မှုရှိလာတယ်။တန့်ရှင်းမှုရှိလာတယ်။အဲ့တော့စိတ်ရဲ့အရေးသွေးမြင့်မားလာရင်ဘဝရဲ့အရေးသွေးလည်းပဲမြင့်မားလာတာပဲ။ဘဝဆိုတာစိတ်ရဲ့ရောင်မြန်မှုပဲ။ကိုယ်စိတ်ထားကိုတကယ်အတွင်းကြကြကြည့်ပြီးတော့ပြောင်းလဲသွားရင်ဘဝကလည်းပြောင်းလဲသွားတယ်။အပေါ်ရန်ဟန်ဆောင်ပြီးပြောင်းထားလို့မရဘူး။ စိတ်ကိုတကယ်တည်တည်ချာချာကြည့်အတွင်းကြကြတည်တည်ချာချာမြင်လို့ရှိရင်သူ့အလိုလိုပြောင်းတယ်ပိုးပြီးတော့ကောင်းမွန်လာတယ်ပိုးပြီးတော့မှန်ကန်လာတယ်သဘောထားတွေပိုးပြီးတော့ပြည့်ဝလာတယ်သဘောထားကြီးလာတယ်ခွင်းလွတ်နိုင်တယ်တီးခံနိုင်တယ်နားလည်နိုင်တယ်သူများတွေဘယ်လိုပဲအမှားတွေလုပ်နေလုပ်နေကိုယ့်အကူကောင်းတာမှန်တာတင့်တော်တာကိုလှုပ်ပြီးတော့နေသွားနိုင်တယ်သူများလှုပ်လို့ကိုယ်လိုက်လို့ရတယ်ဆိုတာမရှိ
ตุ๊กะมาเมตตามาท่าราโกกะตุ๊กโกเมตตาทายโกดาชုံးขึ้นนี่บิเอ้ดิโลตุ๊กะตั่วดาเนาะดาเนี่ยตุ๊กโกเตเอซิซิเวชิ้นปะไล่เดตะกายีโกสิทธิ์จ้องดาโกตะเกติโลชิ่งตุ๊กะเบลูนี่นี่โกสิทธิ์ตบอทาเลโกกูงูญญะเอชันๆท้าไล่มาเบ้เออโกมาเมี่ยนเมี่ยนเตเอชันเตสิทธิ์ท้าผิดเนี่ยราชုံးดะล่ะบาชုံးสิดะเลตุ๊กเมียกูโกเมตตามาท้าไหนติเมกูกะเมตตาท้าพี่รอหนีไล่ย่าดากูมาบาชုံးทัวดะเล
ตุ๊กกูกูเสยซูลูกูก็ตุ๊กกูเปลี่ยนเสยซูนี่มั้ยสวยกูมาชုံးปอนี่เลยตุ๊กกูเสยซูเลยกูก็เบลูมาตบมาทาไปนี่ไล่เตกูมาบ้ามาไม่ชုံးเบหาตั่วฉีไก่ติเลยเปลี่ยนปิ๊ดบ่เปียวเสียชินดาวมาเสยซูมันซูเนี่ยหมู่เบเนตบอทาจี้จี้ญานจี้จี้เนี่ยเอเอเสยๆซวยๆนุนๆเปียวมั้ยสวย ถ้าอเมตติอายทวนไหนมาเลยลูกนี่มาเห็นไล่ตันเนี่ยรีแอคหลุดเตจ้าไล่ตันเนี่ยรีแอคหลุดเตต้งเปลี่ยนเนี่ยอโลเลี่ยวต้งเปลี่ยนนี่เลยวนเนี่ยวนตาอเมียผิดนี่เลยเอ้อตั่วฉิไม่ไกลกูคอสเอฟเฟคทีฟไม่ผิดกูเออตะคุกกูเห็นไล่ตันเนี่ยออโตเมติกอโลเลี่ยวเฉ็ดชิ้นต้งเปลี่ยนไม่สวยเอ้ดิหลูมาตื่นดอเลยไม่ตื่นดอกู มันเนี่ยมันมามูส่งဖြတ်ผู้ยื้อเฉยผู้เฉิงตองไม่ရှိဘူးမြင်တာနဲ့လောဘဖြစ်လာပြီမြင်တာနဲ့ဒေါသဖြစ်လာပြီကြားတာနဲ့လောဘဖြစ်ပြီကြားတာနဲ့ဒေါသဖြစ်ပြီအဲ့ဒါလို့အာယုံတစ်ခုခုနဲ့ကြုံတိုင်းကြုံတိုင်းစိတ်ကအလိုလျောက်တုံ့ပြန်နေမှာဆိုရင်အဲ့ဒီလူမှာယွေးချေတယ်ဆိုတဲ့ဘောကမရှိတော့ဘူးယွေးချေတယ်ဆိုတဲ့ဘောမရှိတော့ဘူးစင်သူ့မှာလွတ်လပ်မှုဆိုတဲ့ဘောလည်းမရှိတော့
ลุละเตตุผิดฉินเลยโลเวผิดจะมาเว้เนาะลุละเตตุผิดฉินเลยสุยอเมยันตรีเนี่ยหนีพี่รอมีนายติจาไรติตีหนีพี่รออโลเลี่ยวโลภะเนี่ยไม่ต้องเปลี่ยนเว้เนี่ยอโลเลี่ยวโทสะเนี่ยไม่ต้องเปลี่ยนเว้เนี่ยอโลเลี่ยวโมหะเนี่ยไม่ต้องเปลี่ยนเว้เนี่ยเป็นดอเนี่ยไม่เป็นดออู ก็ตัวก็อเมียตัวก็ตะเกยยีชีมาอกางสงผิดแม่กิสสะกูเยเจซงผัดไปแล้วลุไล่มาตาตะเกยลุละเตดูลูกขอเลยอ่ะตัวก็ไม่ตามทาနိုင်ลูกกูก็ตู้กูไม่ตามทาผู้สุญกูมาเมตตาสิผิดขึ้นย่อตัว ไอ้นี่တော့เบดูรีบาเว้เปียงเลยเปียงเลยกูก็ไม่เปียงไม่เลยเมตตาท้าแม้ตีขันแม้สุญกูมาอึดตันเมี้ยๆเด็ดก้าวเนี่ยใส่ตุยผิดขึ้นยาเลยกูเนี่ยใส่ได้ไอ้ตุยกวาลิตี้หาเนี่ยมาล่ะเลยไอ้ห่าจูไม่ใช่หูล่ะเอ็มดันจูไม่ใช่เนี่ยล่ะเนาะหลูเนี่ยใส่เยตัวบะกูน้ําไม่เลยลูกบา เสียดบ่าวกูตะเกณฑ์น้าเลลายกุสิกกูอกางซุงฉินนี่มาท้าจินดิถ้าอกางซุงมั้ยตั่วเจไก่ซุงมั้ยตุนยาบ่าลุ่นนี่ลุ่นนี่กุสิกกูอกางซุงเผ่งท้าล่ะกูตั่วตออโจเมียซุงตั่วเจไก่ซุงมั้ยอะดิหลูตะดิเนี่ยญาณเนี่ยจี้ปิ๊ดต่อตีปิ๊ดกุสิกเยอะเยด้วยกูเมียนมาเนี่ย ท่านไหนมีสิ่งกูหากูตะมิ้วจินัดล่ะเลยกูพี่รอเลยไปยิ้มช้างล่ะบาเลยบวชเยอีตุยกูมีมาสิจิงสิ่งเยอีตุยกูมีมาองค์จูซามาผิดไหมอติญญะเยอีตุยกูมีมาองค์จูซามาผิดไหมบวชเยอีตุยกูกูต้องเนี่ยปิสีกองนี่เนี่ยไต่ตาลงไม่เอาบวชเยอีตุยกูกูเยสิ่งนี้ตบอทา ကိုယ့်ရဲ့အသိဉာဏ်ရင်ကျက်မှုမြင့်မားမှုကိုယ့်ရဲ့မြင့်မြတ်တဲ့စိတ်ထားနဲ့ပဲတိုင်းတာလို့ရတယ်။ယစီနဲ့တိုင်းတာလဲဆိုရင်အင်မတန်ရုပ်ဝါဒီဆံလုံးတယ်လို့ဆိုရမှာပါ။ကိုယ်စိတ်ကလေးကိုကိုတီးပြီးတော့ကိုယ့်ဟာကိုယ်တန်တန်ရှင်းရှင်းကြည်ကြည်လင်းလင်းငြင်းငြင်းချမ်းချမ်းလေးနေသွားလို့ရှိရင် ဒီနေ့တခြားအသိဉာဏ်တွေပို့ပြီးတော့ရင့်ကျက်လာလိမ့်မယ်ဒီလိုနေ့စဉ်နေထိုင်သွားတဲ့မိမိရဲ့ဘဝမှာမိမိရဲ့ daily life မှာစိတ်ဓာတ်ကိုအေးချမ်းအောင်မထားနိုင်ပဲနဲ့ခဏလောက်တရားထုတ်ရင်းနဲ့ကတော့ဒါရှိမခံဘူးပြန်ကြကြသွားတာပဲ10ရက်15ရက်လောက်တရားထုတ်လိုက်တယ်နည်းနည်းနေလို့ကောင်းသွားတယ်စိတ်ကလေးနည်းနည်းကြည်လင်လာတယ်စိတ်ကောင်းလေးတွေဝင်လာတယ်
เออเตียมาทุฏฐาจาซวายเองไอ้อะไรเนี่ยทีนี้ช่อจาซวายอ๋อไอ้นี่หลุเปลี่ยนจะไม่ตัวอ๋อกูเนี่ยนิสัยบวชแท้มาญิญชันเนี่ยสึกคลีกูอเมียผิดปอนเนี่ยอ๋อทิ้งท่ามายาเลยอเมียน่ะกูสึกกูซิเสจิบีญิญชันอ๋อเปลี่ยนๆท่ายามเลยทีนี้ตอนน่ะตัวเนี่ยเลเนี่ยตัวชิงเลเนี่ยตัวเตียแท้น่ะกูเองนี่หลุเปลี่ยวอ่ะเอง formal meditation practice informal meditation practice formal meditation informal meditation ตัวหาตัวเฉิงนี้ไปปรตุเนียลิเนี่ยดูอาถุเตนี้กูยอตัวเองลายเนี่ยเฉิงนี้เนี่ยไม่มายาดเหล่าตะดิลิเนี่ยตีๆปรนี่ตัวได้อเลจิงกูยอนครุสะลงเลุ้มมาปี้สมเลยดีท้ายปี้รออาถุเตอเลจิงเลุ้มตริตมะดิก้าวล่ะลุษิยตัวนี่ลายนี่ลงมาแล้วเวไอ้ดิตริตมะดิอเฉิงเลียเนเน่ป่าตัว ไอ้ตัวนี้ลายนี้ลงมาบ่ายาดเหล่าตะดิเลวก็ปรนี่ตัวเอาเหมือนสุญเนาะเปลี่ยนปรเตียถ่ายได้จริงจ้ะรออะดิตัวนูลาลงมาไม่อยากมากยาดเหล่าคลีตะดิก็ปรนี่ทานี่ทาได้ตะดิตมะดิเนเนเลยเว้ဖြစ်ๆชื่อนี่แหละอะตั่วจังถ่ายได้คําสึกก็ปูปิ๊ดดีญิมุเอจามุ ยาวอย่าลวยตัวเลยตริตมะดิก้าวล่ะเลยติเมนปูปรชินล่ะเลยยัสสะพะยากะเบลောက်ที่ออกมาท้าแล้วสิบาติติตัมปะสานะกาลีหอดีสกาเปียวนี่สิมาตริเลญาณนี้เนี่ยရှင်ပြီးတော့ဖြူပါတဲ့စကားပြောတော့မှတော့တတိကထမယ်စိရင်ရတင်တလောက်ရပါတယ်ပညာကတော့ဘာနေဥမှာပဲเนาะ ဒါတွေကိုထပ်ကထပ်ကပြောနေရတာတခြားမဟုတ်ဘူးတချို့လူတွေကအဲ့ဒီလိုဆိုရင်တမာရိယကမလားပရမတ်တက်ပါမလားတဲ့ပြောတယ်လောက်ကြည့်စမ်းပါဘယ်လောက်အကျိုးရှိတယ်လဲဆိုတာသိလာလိမ့်မယ်နော်တတိကပြီးတော့စကားပြောမယ်ဆိုရင်ကိုယ်ဘယ်လိုစေတနာနဲ့ပြောနေတာလဲသူတစ်ပါးစီကတခုခုကိုလိုချင်လို့လောဘနဲ့ပြောနေတာလား သူတပားကိုစိတ်ဆိုးလို့မကျင်နှတ်လို့ဒေါသနဲ့ပြောနေတာလားသူများထက်ကိုကသာပါတယ်ဆိုတာကိုကြွားခြင်းလို့မာနနဲ့ပြောနေတာလားသူများကြီးပွားနေတာတိုးတက်နေတာတွေကိုမနာလိုဝန်တိုးတဲ့စိတ်တွေဖြစ်နေပြီးတော့သူများကြွယ်ရမှာအတင်းပြောခြင်းနဲ့စိတ်နဲ့ပြောနေတာလားဒါတွေကိုသိလို့ရတယ်မေတ္တာကရုဏာနဲ့ပြောတာလားသူတပားကိုအကျိုးရှိစေခြင်းလို့ပြောတာလား အဲ့တော့ကောင်းတဲ့စေတနာနဲ့ပြောတာဖြစ်စေမကောင်းတဲ့စေတနာနဲ့ပြောတာဖြစ်စေတတိလေးထားလဲလို့ရှိရင်ကိုယ်စေတနာကိုကိုယ်သိနိုင်ပါတယ်ပြောပုံစူပုံဟာအမှုရာညံ့တာနေတာအတန်တိုးကျဲအတန်မာရာအတန်နူးညံ့တာဒါတွေကိုပါအားလုံးတစ်ခုမဟုတ်တစ်ခုတတိကပြီးတော့သိပြီးတော့ပြောမယ်ဆိုရင်ရပါတယ်ဇက်လှုပ်နေတာရှားလှုပ်နေတာနှခမ်းချင်းချင်းထိသွားနေတာ ရှာနဲ့သွားနဲ့ထိနေတာရှာနဲ့အာခေါင်နဲ့ထိနေတာလှုပ်ရှားမှုတိုင်းမှာထိမှုတွေအများကြီးပါနေတယ်ဒါတွေထဲကလည်းပဲတစ်ခုခုကိုသိပြီးတော့ပြောသွားမယ်ဆိုရင်လည်းပဲရပါတယ်တတိကိုကနိုင်တဲ့လောက်ကတ်တဲ့အတွက်ကြောင့်သူစိတ်မှာပြောင်းလဲမှုနည်းနေတယ်ဖြစ်နေတဲ့အခြေအနေကိုသိနေတယ်ဒီလိုပြောင်းလဲမှုတဘောနည်းနေတာကိုသိနေတာဒီပင်နေအင်တန်ဖို့တန်တယ် တတိအင်မတန်ကောင်းလာလို့ရှိရင်ဒီချိန်မှာစိတ်ထဲမှာဖြစ်နေတဲ့အခြေအနေတွေကိုပိုးပြီးတော့သိလာတယ်ကိုယ်စကားတန်ကိုကိုသိတယ်ကိုယ်စကားတန်ရဲ့တူတာကြေတာနူးညံ့တာမှာကြောတာဒါတွေလက်သိတယ်သိပြီးတော့ပြောသွားတဲ့အတွက်ကြောင့်စကားအမှားအင်မတန်နည်းလာတယ်အကျိုးရှိတဲ့စကားကိုပဲပြောတယ်အကျိုးမရှိတဲ့စကားကိုမပြောဘူးပြောရင်ပြောရင်နဲ့ တတိဝင်လာလို့ရှိရင်အကျိုးမရှိဘူးဆိုရင်ရလိုက်တာပဲစကားလမ်းကြောင်းပြောင်းပြစ်လိုက်တာပဲ
yin lai da be dilo phit twa yin bwa ma a ma yuen ne la lai me lu re ha ku lout de a ma ye nan go ku pyan khan ya de a ma yuen ni chaung shauk go ne tu mya ma lo ku khan ya da ga ne ne ba be a man no ku ha ku ma lo ku khan ya da ga bo bro mya ba de ro a ma ri mya la pi lo သိရှုပ်ကုန်လို့ရှိရင်တခါတလေရှင်းလို့မလွယ်တော့ဘူးစကားမှားသွားရင်စင်းတွေအတော့ရှုပ်ကုန်တယ်ဘယ်လိုလုပ်ပြန်ရှင်းရမလဲဆိုတာတော့မှစဉ်းစားဖို့မလွယ်တော့ဘူးအဲ့တော့တတိကောင်းလာလို့အမှားနည်းလာတဲ့လူရဲ့ဘဝဟာပိုးပြီးတော့ရှင်းလာတယ်ဘဝကိုရှင်းရှင်းလင်းလင်းနေသွားခြင်းလည်းဆိုရင်တတိလေးနဲ့နေလိုက်ပါဘဝဟာရှင်းလာပါလိမ့်မယ် စိတ်ရှင်းဘဝရှင်းတယ်စိတ်ယိုးရင်ဘဝယိုးပါတယ်စိတ်တွေရှုပ်ရင်ဘဝလည်းရှုပ်လာမယ်စိတ်တွေဆန်းပြားရင်ဘဝလည်းဆန်းပြားလာမယ်အခုခေတ်ကတော်တော်ကိုရှုပ်လာတယ်ပစ္စည်းအဆုံးဆုံးအတုံးဆောင်တွေကစအင်မတန်ရှုပ်လာတယ်ဘာလို့တော့လောဘတွေကအင်မတန်အရာကြီးလာတာကိုစိတ်တွေအင်မတန်ရှုပ်လာတယ်လောကကြီးမငြင်းချမ်းတော့ဘူး လောကကြီးမငြင်းချမ်းပဲကိုတတိလေးကကပြီးတော့အများရနေပါဒီလိုနေတဲ့လူတွေဟာအချိန်ပြင်းနေလို့ဘုရားရှင်ရှိမှတရားထိုင်နေဆိုရင်လဲသိမကြဘူးစိတ်ကငြိမ်သွားတယ်ဒါဟာကိုတိလုံနေတဲ့တရားဓမ္မတွေကပြောတာတပြီးတော့အခုတတိကိုပို့ပြီးတော့ကတ်တဲ့ခါမှာညနေဘက်ဘုရားရှင်မှအေးအေးဆေးဆေးတရားထိုင်ပြီးဆိုရင် စိတ်ပြောင်းလဲမှုအင်မတန်နှဲသွားတယ်အရင်တုန်းကတဏှာရီထိုင်ပေမဲ့မိနစ်40လောက်ကစိတ်ပြောင်းလွင့်တယ်တခါတလေမိနစ်50လောက်ပြောင်းလွင့်တယ်မငြိမ်ဘူးနောက်ဆုံးဆယ်မိနစ်လောက်ကြာမှနည်းနည်းငြိမ်လာတယ်အခုတော့တနေကုန်ရသလောက်တတိကတ်တဲ့အတွက်ကြောင့်ထိုင်လိုက်ရင်သိမကြဘူးစိတ်ကငြိမ်တဲပြီးတော့ပြစ်စုံပန်တဲတဲ့ပရမတ်တဘောတွေထင်ရှားလာတယ်တဲ့အဲဒီလိုပြောကြတယ် တနေ့တအားလုံးစိတ်ကိုလွင့်ပြစ်ထားမယ်ဆိုရင်ဒီလွင့်ပြစ်ထားတဲ့အရှိန်ကြီးကရှိနေတယ်နော်စိတ်ကအရှိန်ရနေတယ်တနေ့တအားလုံးလွင့်ပြစ်ထားပြီးမှညနေကျမှတရားထိုင်ငါစိတ်ကလေးငြိမ်ငြိမ်လေးနေပါလို့ပြောလို့မရဘူးအနတ္တသဘောတွေအကြောင်းအကျိုးသဘောတွေနော်ရှေးစိတ်ကနောက်စိတ်ကိုအထောက်ပံ့ပေးသွားနေတာရှေးစိတ်ကဒီငြိမ်တဲ့စိတ်ဖြစ်ရင် နောက်စိတ်ကဒီငြိမ်တဲ့စိတ်ဖြစ်ဖို့ရာအထောက်ပံ့အများကြီးရတယ်။တရားထိုင်လို့ကောင်းခြင်းတယ်ဆိုလို့ရှိရင်ဒီနေ့တအားလုံးလွတ်မထားပါနဲ့။ဒီအကျင့်ကိုစဲစဲမြင်းမြဲလို့ဖို့လိုတယ်။မဟာသတိပဋ္ဌာနတုံးမှာဖတ်ကြည့်ရင်တွားနေတုံးမှာရနေတုံးမှာထိုင်နေတုံးမှာအိတ်နေတုံးမှာစားတောက်နေတုံးမှာစကားပြောနေတုံးမှာအဝတ်စားတွေ၊ဂိုင်တုံး၃တုံးမှာ โอ้คั่วปะกันซ้นคิ้นฤไกลตรงตรงมาโอ้คั่วปะกันซ้นคิ้นฤไกลตรงตรงมาสัตว์ทิพย์ลุ้มเนี่ยไกลเนี่ยต้วยทีเนี่ยอารมณ์กูตีๆพี่တော့ลุบบาเอ้ดิโลลุ้มๆสิงลุ้มนี่ตรงมาแล้วสิเอี้ยจังเนี่ยน้องคาเอซิซิเตียถ่ายมั้ยส่วนแล้วสิตีนี่เอี้ยจังหมู่อะหมายยี่ยะตัวเลยอทุทิพย์อัตตฤจี้ลุ้มเหรงก็เราไม่ลุ้มไหนไม่ไกลไหนแน่เฉยมา ပို့ပြီးတော့ဘဝကိုကျင်းနှံ့မှုရအောင်နေတတ်ဖို့လိုတယ်အရေအကောင်းဆုံးမှာမိသားစုစားဝတ်နေရတဲ့အတိုင်းပြည့်အတွက်အလုပ်တွေလုပ်ခဲ့တယ်အဲ့ဒီအလုပ်တွေကသူများကိုပြလို့ရတဲ့အလုပ်တွေအဲ့ဒါကိုပဲအင်္ဂလိပ်စကားလုံးသုံးပြီးပြောရမယ်ဆိုရင် doing လို့ခေါ်တယ်ဒီတရားထိုင်တဲ့အလုပ်ကြတော့ being လို့ခေါ်တယ်တရားအထုတ်တယ်ဆိုတာ ဖြစ်နေတာကိုသိနေတာဖြစ်အောင်လုပ်နေတာမဟုတ်ဘူးသူ့သဘောနဲ့သူဖြစ်နေတာကိုသိနေတာမဖြစ်အောင်ထိန်းချုပ်ထားတာလည်းမဟုတ်ဘူးဖြစ်နေတာကိုတည့်တည့်သိသူ့ဟာသူချုပ်သွားတာပဲတရားထိုင်နေဆိုတာ being mindful လို့ပြောလို့ရတယ်တတိရှိနေတယ်သို့မဟုတ်တတိနဲ့နေတယ်သိနေတယ်
being mindful being calm, being collected. Inferiority complex. What goes around comes around. ကိုယ်ပတ်ဝန်းကျင်မှာဖြစ်နေတဲ့ကိစ္စဟာတနေ့ကိုယ့်စီကိုပြန်လှည့်လာတာပါပဲ။တီးကြနေလို့မရဘူး။တတိမရှိတဲ့သူ၊ညံမရှိတဲ့သူဟာသူများထိခိုက်အောင်လုပ်ပြီးရင်
ငါတော့တော်တော်အကျိုးသွားအကျိုးများသွားပြီလို့တွေးချင်တွေးမယ်အမြဲတမ်းဘင်းနဲ့နေသွားတဲ့လူဟာအများကိုပိုးပြီးတော့အကျိုးပြနိုင်တယ်ပိုးပြီးတော့ထိထိရဲ့အကျိုးပြနိုင်တယ်အဲ့ဒါကိုနားလည်စေခြင်းတယ်အဲ့ဒီလိုလူတွေလောကမှာများစေခြင်းတယ်စိတ်ထားလေးအေးချမ်းအောင်တည်ငြိမ်အောင်မြင့်မြတ်အောင်တတိလေးနဲ့ကပ်ပြီးတော့နေသွားရင်းနဲ့စားဝတ်နေရဲ့လို့ကို လုံသွားကြစမ်းပါအများအကျိုးရှိတဲ့လို့လောကအကျိုးရှိတဲ့လို့ကို့စားဝတ်နေရတဲ့အထောက်ပံ့ဖြစ်တဲ့အလုပ်ကိုလုပ်ပါဒီလိုနဲ့အသက်ကြီးသွားတဲ့ခါမှာအများကိုပြလို့ရတဲ့အလုပ်တွေကို တဲ့ကြီးတဲ့တကားကြီးဒီကမာကြီးတွေကိုလေးလေးနဲ့ပို့ပြီးတော့သဘောပေါက်စေချင်တဲ့ခုကကိုဟာကိုတတိလေးနဲ့နေပြီးတော့စိတ်ကလေးအေးအေးချမ်းချမ်းကြီးကြီးလေးဖြစ်နေအောင်နေပါကိုတရားလေးကိုနှလုံးသွင်းပြီးတော့စိတ်အေးချမ်းတာနေတာဒီပင်လျင်လောကကြီးကိုအများကြီးအကျိုးပြုရာရောက်ပါတယ်ဒါကိုနည်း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 စဉ်းစားစေချင်တယ်ဘာမှလုပ်မပြေးနိုင်ပေမဲ့လည်း ကိုယ့်အကူတရားနှလုံးသွင်းပြီးတော့စိတ်ချမ်းချမ်းတရားလေးနေပါဒီလိုနေချင်းဒီပင်ရင်လောကကိုအများကြီးအကျိုးပြုနေပါပြီဖိဇစ်စ် လို့ခေါ်တဲ့ဥပဗေဒပညာတွေကဥပမာတစ်ခုဆိုပါတော့ quantum physics မှာ subatomic လို့ခေါ်တဲ့အနည်းမျိုးအောက် သိငယ်တဲ့ရုပ်တဘာဝကလေးတွေနဲ့ပတ်သက်ပြီးတော့သူ့တည်တနာလောက်တာတွေရှိတယ်အဲ့ဒီမှာအဲ့ဒီ subatomic particle လို့ခေါ်တဲ့အင်မတန်သေးတဲ့အနည်းမျိုးအောက်ရုပ်ကလေးတွေကိုတစ်ခုအခြေအနေပြောင်းသွားလို့ရှိရင်ကျန်တဲ့ particles တွေကအလိုလိုအဲ့ဒါရဲ့ကြီးရဲ့မှုခံရတယ်ဒီ ဆက်ကြောက်လာတဲ့မှာရှိရှိသမျှအရာတွေအားလုံးဟာဆက်ဆက်နေတယ်ဘယ်လိုမှတီးခြားလို့မရဘူးတခုပြောင်းလဲသူ့ပုံဝန်ကျင်မှာရှိသမျှအားလုံးကိုကြည့်ရရတော့တာပဲကိုကိုကိုဒုက္ခပေးတိုင်းလောကကြီးဒုက္ခရောက်သွားမယ်ကိုကိုကိုဒုက္ခပေးပြီးတော့ငါ့ကိုငါဒုက္ခပေးတာဘယ်ဒီမှမဆိုင်ဘူးလို့ပြောနေတော့ခဲတာအင်မတန်ညံနေတဲ့အပြောဖြစ်သွားတယ် ကိုကိုကိုဒုက္ခပေးရင်လောကကြီးကိုဒုက္ခပေးရရောက်တယ်ကိုနဲ့လောကကြီးဟာဆက်ဆက်နေတယ်ဘယ်လိုမှတီးခြားဖြစ်သွားအောင်ခွဲပြစ်လို့မရဘူးထို့တူကိုကိုကိုကောင်းအောင်လုပ်လိုက်ရင်လောကကြီးကိုကောင်းအောင်လုပ်ရရောက်ပါတယ်အချင်းဝါနာပါတဲ့တပယ်လေးတယောက်ရဲ့အိမ်မှာ နိုင်ငံမှာရေးထားတာလေးတစ်ခုကိုဖတ်ခဲ့ရဘူးလေအဲ့ဒါကဘာလဲဆိုတော့ we are the world ဒါတချင်းနာမယ်နော်ဒီချေချာစဉ်းစားကြည့်လိုက်တယ် we are the world ငါသည်ပင်လျင်လောကတိတ်မှန်တာပဲနော် ငါကောင်ကမဖြည့်စည်းသင့်ဘူးငါကောင်ကဖြည့်စည်းပိုင်ခွင့်မရှိဘူးငါကောင်ကကောင်းအောင်နေသင့်တယ်ငါဟာငါကောင်းအောင်နေချင်းဒီပင်ကြီးလောကကြီးကိုအကျိုးပြုရရောက်တယ်ငါနဲ့လောကကြီးနဲ့ဟာတရားတည်းဖြစ်နေတယ်ဆက်ဆက်နေတယ်လူတယောက်အေးချမ်းနေလို့ရှိရင်သူ့ရဲ့အေးချမ်းမှုဟာသူ့ပတ်ဝန်းကျင်ကို နေနေတော့အကျိုးတရားတယ်အနိကဆုံးပြောရရင်ကိုမိသားစုအတွက်တော်တော်လေးတည်တာတယ်အိမ်မှာအဖေအမေအဖိုးဘွားအေးအေးချမ်းချမ်းနေတယ်ဆိုရင်အိမ်တော်တော်ကျက်တည်ရှိတယ်လို့ပြောကြတယ်ကို့မှာစိတ်ဆင်းရဲနေရင်မနေ့နေ့မလဲကို့ပတ်ဝန်းကျင်ကလူတွေနည်းနည်းတော့စိတ်ဆင်းရတော့မယ်ကို့မှာစိတ်ဆင်းရဲနေပြီဆိုရင်စိတ်ကမကြည်တော့ပြဿနာရှာတော့မယ်ငါစိတ်မချမ်းသာဘူး
ငါစိတ်ဆင်းရဲတယ်အဲ့ဒါလို့တင်းကြီးတင်းကြီးလုံးနေမယ်ဒီလောက်နဲ့ရမနေဘူးအဲ့ဒါဘယ်သူကြောင့်ဘယ်ဝါကြောင့်မင်းတို့ကြောင့်ဘယ်သူမကောင်းလို့အဲ့ဒါလို့ကိုယ်ပတ်ဝန်းကျင်ကလူတွေကိုအပြစ်တွေအများကြီးတင်တော့မယ်အဲ့ဒါလို့ဆိုရင်ပတ်ဝန်းကျင်မှာရောစိတ်ချမ်းသာမှုမရှိတော့ဘူးဘောစိတ်မချမ်းသာနေတဲ့သူဟာသူများကိုစိတ်ဆင်းရုံလုပ်တယ် လုံးချင်းဒီဖြစ်စေမလုံးချင်းဒီဖြစ်စေလုံးမရတာဖြစ်သွားတယ်တီးရဲနဲ့ဖြစ်စေမတီးရဲနဲ့ဖြစ်စေရဲဒီဖြစ်စေမီးရဲပဲနဲ့ဖြစ်စေကို့မှာစိတ်ဆင်းနေရင်သူများကိုစိတ်ဆင်းအောင်လုပ်တယ်ဘယ်လိုမှရှောင်လို့မရဘူးအဲ့ဒါကိုသတိထားကြည့်ပါကို့မှာစိတ်ချမ်းသာနေတော့မှသူများကိုစိတ်ဆင်းအောင်လုပ်လို့မရဘူး ဒီနေ့ချက်ရစမ်းကြည့်စမ်းပါသူများကိုစိတ်ဆင်းအောင်လုပ်လို့မရဘူးသူများကိုစိတ်ဆင်းအောင်လုပ်တော့မယ်ဆိုကြတဲ့ကသူ့မှာအစိုးတစ်ခုခုကိုစဉ်းစားရတော့မယ်အဲ့ဒီအစိုးတစ်ခုခုကိုစဉ်းစားပြီးဆိုရင်သူ့မှာစိတ်ချမ်းသာမှုရှိသေးလားမရှိတော့ဘူးကိုယ့်ရဲ့စိတ်ချမ်းသာမှုကိုအပြည့်အစုံမခံဘဲနဲ့ တော်တော်ကိုနည်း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 စဉ်းစားပါဒါကြောင့်ကိုဟာကိုစိတ်ချမ်းသာအောင်နေလိုက်ချင်းသည်ပင်ရင်သူများကိုစိတ်ချမ်းသာအောင်ထားလိုက်ရပြီနောက်တစ်ချက်စဉ်းစားစရာကောင်းတာကမင်္ဂလာတုတ်မှာပါတဲ့တမနာအနိစ္စဒသနံဆိုတာပဲဒါကိုလူတိုင်းကြားဘူးသိဘူးကြမှာပါဒီစကားကိုဘာသာပြန်ရင် ยะฮั้นกูพูด้วยยะจินลูกดิโลภาษาเปลี่ยนจ้ะดิแต่ปูปีชินเนี่ยดิเปกูပြောยะยินงิ้นชันโดตูกูเมียนยะจินงิ้นชันโดตูกูเมียนยะจินดิมิงคลาตะบางิ้นชันโดตูกูเมียนยะจินดิมิงคลาตะบาสุราวตีติชะสร้างจิบามิงคลาสุราบาเลยออมเย็นจอง ကြည်ပွားကြောင်းပြည့်စုံကြောင်းတိုးတက်ချောင်းကြောင်းကိုမင်္ဂလာလို့ခေါ်တယ်ဘုံဘုံမနေ့ကဣတတခုကိုသွားကြည့်တယ်ဒီဣတကိုအရင်တုန်းကလည်းရောက်ဖူးပါတယ်အဲ့ဒီမှာနိုင်ငံခြားသားယောဂီတွေလည်းတရားထုတ်ကြတယ်ဘုံဘုံရောက်သွားတော့တချို့ဣတထဲမှာတရားထိုင်နေကြတယ်တချို့တတိလေးကပြီးစဉ္ညာရှောင်နေကြတယ် သူတို့ကိုမြင်ရတာကအစိတ်ချမ်းသာလိုက်တာအေးအေးချမ်းချမ်းလေးတရားထုံနေကြတယ်အဲ့ဒီတော့တရားထိုင်နေတဲ့လူကိုမြင်ရတာအင်မတန်စိတ်ချမ်းသာတာပဲမြင်ရတာကစိတ်ကိုကြည်လင်စေတယ်စိတ်ဆိုတာအာယုံကိုလိုက်ပြီးဖြစ်တာပါငြင်းချမ်းတဲ့အာယုံကိုမြင်ရရင်စိတ်မှလည်းငြင်းချမ်းတာပဲမြင်ရတဲ့အာယုံက လူတယောက်တည်တည်ငြိမ်ငြိမ်အေးချမ်းချမ်းလေးထိုင်နေတယ်တရားနှလုံးသွင်းနေတယ်ဆိုရင်စိတ်မှလည်းကြည်လင်အေးချမ်းခြင်းဖြစ်သွားတယ်ဒါကြောင့်ကိုယ့်ဟာကိုယ်စိတ်ချမ်းသာတာနေလိုက်ရင်ဘဝဉ္ဇဉ်ကကိုယ့်ကိုမြင်လိုက်ခြင်းအဖြစ်သူတို့စိတ်မှာစိတ်ချမ်းသာမှုရသွားတယ်ဒီပြင်တစ်ဆင့်တက်ပြီးပြောရမယ်ဆိုရင်အဲ့ဒီလူရဲ့အေးချမ်းတဲ့စိတ်ကြောင့် ဘဝဉ္ဇဉ်မှာအေးချမ်းတဲ့တက်လွှမ်းသွားတယ်တတိထားတဲ့လူဆိုရင်ပူတိပါတယ်ဥပမာဒီဘုံဘုံဆိုရင်ဘုံဘုံရဲ့ဆရာနာမှာနေခဲ့ရတာနှစ်တော်ကြာတယ်ဆရာတော်ကအင်မတန်အေးချမ်းတာပဲဒီဆရာတော်နာကိုနိုင်ငံခြားသားတွေလည်းမကြမ်းမကြာလာကြတယ်ဆရာတော်ကိုယ်တိုင်လည်းနိုင်ငံခြားကိုကြွတယ်နိုင်ငံခြားသားတွေကိုတဲ့တယ်မြေးကြည့်တယ် ဘာဖြစ်လို့ဆရာတော်ကိုကြီးညိုတာလဲနေတော့သူတို့ကရိုးရိုးလေးပြန်ဖြေတယ်မြင်ဘူးသမျှတွေ့ဘူးသမျှဒီထဲမှာဆရာတော်ဟာအနုညံ့ဆုံးအေးချမ်းဆုံးလူပဲအဲ့တော့ဆရာတော်ရဲ့အေးချမ်းမှုကိုမြင်ရတော့သူတို့စိတ်ထဲမှာလဲငါတို့လည်းအေးချမ်းကျင်တယ်ဆိုတဲ့စိတ်ဖြစ်ပေါ်လာတာ ဆရာတော်ကိုမြင်ရတာကစိတ်ချမ်းသာတယ်တချို့ဆရာတော်ကိုလာဖူးကြတယ်
ကိုချင်းဖူးခွင့်မရပါဘူးခဏနေပါအောင်ဆရာတော်နားလည်နားနေပါလေလို့ဆိုတာကိုပြောတာတော့မှတချို့တားလို့မရဘူးခဏလေးဖြစ်ဖြစ်ဖူးချင်ပါလေဘာမှမမေးပါဘူးဆရာတော်နားမှာခဏလေးထိုင်ခွင့်ရရင်တော်ပါပြီလို့အဲ့ဒါလို့သူတို့ကပြောကြတယ်အဲ့ဒါနဲ့ เสียรบก็ตั้วชอกไปได้เสียรบก็ขึ้นอยู่ตอนเนี่ยเสียรบตะทินต้งเนี่ยคันแท้ก็วนลาไปแล้วเสียรบเนี่ยมณีมวยมายิงๆตะแตกะเลถ่ายจ๋าเลยถ่ายไปแล้วตรุก็เลยเตียชิมาปรณีเลยเสียรบก็เลยถ่ายไปเตียหมั่นเลยเตียถုံเลยตลอดเลี้ยจ๋าตัวละ 有有的的的，乌恰比罗，变出来。咱那地方我没有吧嘞？把撇了，把嘛，表演了没戏份嘞，表演没呀份嘞。我们比罗听下来了。哎，就没了。比如话，谢罗那要多少人？谢罗也一家母啊。 เนเน่รอตรุษีโกอาศีหักไล่ดิโลเวะตรุษสิทธิ์แท้มาซินเยนิดากูลองนิดาขณะเด็ดตาตวาดิตาจอกลกาอีรุตกมาอีรุกูอะกูอีจั่นอองจูซาปิรอนิจาบากูเยอีจั่นมูหาอวนจิงโกอะมายีจูปิบาเร ကိုကပူလောင်နေရင်ဘဝကျင်ကိုပူလောင်သွားစေတယ်ဒါကြောင့်ကိုကကိုအေးချမ်းအောင်နေလိုက်ခြင်းဒီပင်ရင်လောကကြီးကိုအများကြီးအကျိုးပြုရာရောက်ပါပြီပစ္စည်းပေးနိုင်မှပိုက်ဆံပေးနိုင်မှလို့ဘယ်တော့မှမထင်ပါနဲ့ပေးနိုင်တုန်းကပေးခဲ့တယ်လုံနိုင်တုန်းကလုပ်ခဲ့တယ် အခုအချိန်မှာအေးချမ်းမှုပဲပေးတော့မယ်မေတ္တာပဲပေးတော့မယ်အဲ့ဒီလိုသဘောထားလိုက်ပါအမှန်ကတော့ဒါကဘိုးတောင်တန်ဖိုးရှိနေတာပဲကိုကဒီလိုနေခြင်းအဖြစ်သူတို့စိတ်ထဲမှာဩငါတို့အမေငါတို့ဖေငါတို့ဖိုးဘွားမိတ်ဆွေတွေဟာတော်တော်အေးချမ်းနေတာ ငါတို့လေသူတို့လိုအေးအေးချမ်းချမ်းနေရရင်ကောင်းပါပဲလို့အတုမြင်လာလိမ့်မယ်အဲ့ဒီလိုအတုမြင်ဖို့ရာအရေးကြီးတယ်မမြင်ရင်တုဖို့တော်တော်ခက်တယ်မကြားဖို့ရင်လည်းတုဖို့တော်တော်ခက်တယ်ဒီလိုကောင်းတဲ့ဥပမာကောင်းတဲ့စံပြ good example ဖြစ်နေနေပေးရတာ အင်မတန်ကြိုးများပါလေကိုကသူတစ်ပါးအတွက်ဥပမာကောင်းဖြစ်ဖို့အရေးကြီးတယ်ဒါကိုနည်းနည်းနည်းစဉ်းစားပါကိုကသူတို့အတွက်ဘာမှအလုပ်မပေးပေမဲ့ good example ဖြစ်ချင်းဒီပင်ဒီအကျိုးများလာပါပြီဒီလိုလူတွေလောကမှာများလာပြီဆိုရင်ဘယ်နဲ့နေမလဲလောကကြီးမှာအင်မတန်အေးချမ်းမှာနော် ငယ်တဲ့လူတွေလည်းမအေးချမ်းကြီးတဲ့လူတွေလည်းမအေးချမ်းဘသူမှမအေးချမ်းမဲနေတူးဝစီကဘူးနောက်တူးဝစီကိုကူးပြီးတော့အကုန်လုံးကကြားလေးပူလေးဖြစ်လာမှာပဲလောကကြီးမှာအေးအေးချမ်းချမ်းနေတဲ့လူတွေများများလိုအပ်ပါတယ်တခြားလူတွေကတော့ပေါ်ပါတယ်အင်ဂျင်နီယာတွေဆရာဝန်တွေသိပ္ပံပညာရှင်တွေ အပြောပါမျိုးမျိုးနဲ့ဖြောပြင်းပေးနေတဲ့လူတွေအမျိုးမျိုးတီးဆိုးပေးနေတဲ့လူတွေပစ္စည်းအမျိုးမျိုးတီးထွင်ပေးနေတာတွေများလွန်အားကြီးလို့တော်ပါတော့လို့တောင်ပြောချင်ပါပြီဒီထက်ပိုပြီးမလိုတော့ပါဘူးအတုံးဆောင်ပစ္စည်းအစံပြားတွေတကယ်လိုအပ်သလားအေးအေးချမ်းချမ်းဒီဒီငင်ငင်ရင်းရင်းကျက်ကျက်နေသွားတဲ့လူတွေ
Boago, Dilo Neva, Lu, Nebia, Dore, Duri, Lubare. Boama, Ninibu, Tibu, Lureno. Lurega, Savon, Eduet, Lumba, Nijale. Boago, Bello Nija, Nizajamale. How to live life, Surago, Timison Abu. Boago, no so much ain't he. A day by Shishi, Tambo Shishi. Bello name Sura Tibulure Edilu Madiloshi Adeji Dwareka Jali Doma Jali Pilare Doro Angesia Doro Sinisia County Nida Indo Jali Damushili Jali Jinamu Amya Jali Pilare Naboha Damushi Lada Ma chained we had Damushi Lada Sura. Come on, did eh? The Nida, Gondwara. Imadan, Damushishi, Rebeshishi. Gayle in the neck, Gondwara. Edlu, Nidwana, and Edrajao, Kuguku, Jinanire. A chango, Damushishi, Manivane. The Nero Gondwavi. They wrote the name Nilavi, so be singing the Luba, Mamma, too. တနေ့တာကုံသွားပြီငါတမ္မုရှိရှိနေခဲ့ရလားအဲ့ဒါကိုစဉ်းစားပါအကယ်၍တမ္မုရှိရှိနေခဲ့တယ်ဆိုရင်ကုံသွားတာကိုဝန်းနေနေပုံမလို့ဘူးနှမျောနေပုံမလို့ဘူးတမ္မုရှိရှိမနေပဲအလကားအချင်းကုံသွားရင်တော့တော်တော်ဝန်းနေစရာကောင်းတယ်တော်တော်နှမျောစရာကောင်းတယ်နေ့စဉ်တတိနဲ့နေသွားရင် နောက်ဆုံးတေခာနိမှာလည်းပဲအထူးကြောင့်ကြဆိုက်ဆရာမလို့ဒီလိုပဲခန္ဓာမှာတတိလေးကပြီးတော့တိတိပြီးတော့နေသွားရမှာဝန်းနေခြင်းအငယ်ခြင်းကြောက်ခြင်းဆွဲလန်းခြင်းတွေ့တာခြင်းမရှိပဲနဲ့တတိလေးနဲ့တိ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 ပြီးတော့စုတိစိတ်ကြသွားနိုင်တယ်တရားကို ဒီမိမိအားထုတ်ထားနိုင်ပေကာနိမတောင်ကပ်ပြီးတော့တရားထူးရသွားတာရှိတယ်ယဟန္တာတောင်ဖြစ်နိုင်တယ်လို့စာပေထဲမှာတွေ့ရပါတယ်ယဟန္တာဖြစ်သွားတာရှိနိုင်တယ်လို့ဒီအောက်အဆင့်တွေလည်းရှိတာပါပဲအနာဂတ်ဖြစ်နိုင်တယ်တဂရဂတ်ဖြစ်နိုင်တယ် သောတာပန်ဖြစ်နိုင်တယ်အကယ်၍သောတာပန်မဖြစ်ဘူးဆိုရင်တောင်မှဗေဒီတိတရားရှိမှတည်းသူဟာတေဟံတောင်မသိဘူးဟိုဘက်ဘဝရောက်တဲ့အခါတရားရှိမှလျက်သားပဲဖြစ်နေတယ်သေးတယ်ဆိုတာဖြတ်ခနဲ့မိုက်ခနဲ့ဖြစ်သွားတယ်လို့ပါပဲသုတိစိတ်ဟာဘဝင်စိတ်နဲ့တူတယ်ဖြစ်တဲ့အခြေအနေလွဲလို့နာမည်လွဲခေါ်ထားတာပါ ပရိသန္တိစိတ်ရယ်သုတိစိတ်ရယ်ဘဝင်စိတ်ရယ်သဘောတဘာဝအကုန်တူတယ်ဖြစ်တဲ့အချိန်ပဲကွာတယ်နေ့စဉ်တတိမပြတ်နေပြီဒီခါနေ့မှာတတိနဲ့တည်သွားမယ်ဆိုရင်ဒေတာတောင်တိလိုက်မှာမဟုတ်ဘူးဖြတ်ခနဲ့ဘဝင်စိတ်ကြတဲ့သဘောပဲသုတိစိတ်ကြတယ်ဆိုတာနဲ့ဟိုဘက်မှာပရိသန္တိစိတ်ပြန်ဖြစ်သွားတာ ဒီကေတော့ခန္ဓာရဲ့ရုပ်ဇီဝိတိန်တွေပဲချုပ်တာနာန်ဇီဝိတိန်တွေကမချုပ်သေးဘူးအရဟတမေရောက်ပြီပြိနိဗ္ဗာန်ပြုပြီးမှနာန်ဇီဝိတိန်တွေကချုပ်တာပါအဲ့ဒီတော့တရားရှိမှရင်တည်တဲ့လူဟာတစ်ဆက်သေးပဲရှိမှလျက်သားကြီးဘဝဘဝတည်းအောင် ပါသွားတာပဲဒီလိုတရားရှိမှရင်တည်တဲ့လူဟာမကောင်းတဲ့လာရကတိရောက်သွားနိုင်မလားဘယ်နည်းနဲ့မှမရောက်နိုင်ပါဘူးအင်မတန်ကောင်းတဲ့သင်္ဒီပဲဒီနည်းနဲ့တည်သွားရင်တည်တဲ့အခါမှာလောဘဒေါသမောဟမပါဘူးအလောဘအဒေါသအမောဟတိဟိတ်ပြိတ္တဏီဖြစ်တယ်ကောင်းတဲ့ပြိတ္တဏီ ဣမတံညံထက်မြက်တဲ့ပြိတ္တဏီဖြစ်တယ်ရောက်သွားတဲ့ဘဝမှာ
ပြားကိုစက်ပြီးအားထုတ်လို့ရှိရင်ဘိုးပြီးတော့လွယ်လွယ်ကူကူမြဲမြဲဆန်းဆန်းအသိဉာဏ်ရင့်ကြက်ပြီးတရားထူးရနိုင်တယ်အမတန်အကျိုးများတာပဲနော်ဒါကြောင့်အခုလက်ရှိရထားတဲ့အခြေအနေကိုတန်ဖိုးရှိရှိသုံးပါအချိန်ဟာရွှေထက်တန်ဖိုးရှိတယ်ရွှေကျင်မှုသွားတဲ့လူတွေဟာရွှေအတုံးလိုက်အခဲလိုက်မတွေ့ရဘူးတဲရယ်နှုံးတွေကို ยีเน่ซีนๆเน่เนเน่จินเนเน่จินชวยกูย่าอิมตันโพดันเดอะดิโลเวกูบัวมาชีตะเหมอะฉิงเล้ฤกูตะเฉ็บแป้ผิ่ๆตะเจ็งแป้ผิ่ๆอะแต่ชูราเล้กูตะดิกะละจินอะผิ่งย่าไล่เดดีตีญีเอจันเดพิสุปันเตเน่เดสึกเล้กูชวยเล้ฤกูโลเวตันโมท้าไล่ปา เสียจริงแล้วตริกะเนี่ยเลยส่วนตลอดมะมะสุมิตัวไปงามะเนี่ยส่วนแม้ดาบ่ปูดีโลเนี่ยเซมะเนี่ยมะเนี่ย20จาวตริกะไหนเนี่ยอัจฉ์ปาตั้วได้ลูกส่วนดีโลเตียะตะดิเนี่ยเป้เปียวปีเนไล่ตั้วดาเป้เวนนาอีจาตั้วมั่นตองไม่ติไล่ปูตะดาเตียกองๆ မြန်ပါပါနဲ့လွတ်ရင်ဒီအလုတ်ဟာအင်မတန်တန်မိုးရှိတယ်လောက်ရကျိုးအင်မတန်နတ်တယ်ဒီလိုငင်းနေကဆလုံရင်းနဲ့အကျိုးရှိမှန်သိပြီးဆွဲဆွဲမြဲမြဲလှုပ်သွားတဲ့လှုပ်သွားတဲ့သူတွေအများကြီးရှိတယ်သူတို့ကတနေ့တခြားအသိဉာဏ်တွေတိုးတက်လာတဲ့ရင်းကျက်လာတဲ့တရားအခါပဲသူဟာသူဆွဲခေါ်သွားတာပါတမနစ်ရရနှစ်မနစ်ရရမရမကကုတ်ကပ်ပြီးယူတဲ့လူဟာ နှစ်တူအလောက်ရရင်လဲအဆုံးရှုံးမခံဘူးတမနစ်တောင်အဆုံးရှုံးမခံမှုဆိုတော့နှစ်တူရရရင်လဲရအောင်ယူမှာပဲဒီလိုလောက်တဲ့တပည့်တွေအများကြီးရှိပါတယ်တရက်အားရင်တရက်အေးစစ်စစ်တရားထုတ်တယ်တချို့ဆိုရင်မနေ့အားရင်ဟိတတခုခုသွားပြီးတရားထိုင်လိုက်တယ်နေ့လယ်ဆက်နိုင်လောက်ကြတော့ပြန်လာတယ်အိမ်မှာဆိုရင်လုပ်စရာတွေကပေါ်တတ်တာဘူးဒီလို အချိန်ကိုမရမကရအောင်ယူမှဖြစ်မယ်အချိန်မရှိဘူးအချိန်မရှိဘူးဆိုပြီးအချိန်တွေဖြုံးပြနေတာပဲတယ်လီဗီရှင်ကြည့်တဲ့အချိန်တွေဗီဒီယိုကြည့်တဲ့အချိန်တွေဘာမှတန်ဖိုးမရှိတဲ့ဟိုစားဆောင်ဒီစားဆောင်တွေကိုဖတ်နေတဲ့အချိန်တွေဒါတွေဟာအမှန်တော့အလကားအချိန်ဖြုံးတာပါဒီလိုအချိန်ကိုမရမကရအောင်ယူမှဖြစ်မယ်အချိန်ရသလောက်ယူတတ်တဲ့သူဆိုရင် เนเน่ยะเนเน่อยู่มั้ยมะยามะยะมะยามะอยู่มาเว้ยไม่อยู่ตัดแต่ตัวหามะยามะยะแหละไม่อยู่ผิดป่าวโอเคซะบอบยามีติเกซะบอบยามีเนี่ยตะชาอุซาเปเกซะก็มะยาနေတယ်အဲ့တော့ကို့ဘုရားမှာဘာကိုဥซาเปတယ်လဲဆိုတာကိုဒီချာမေးသိမ့်ပါတယ်နေ့စဉ်ရေးချထားဖို့တောင်းကောင်းပါတယ်ဆာရွက်တည့်ရနဲ့ပထမဥซาပါလဲဒုတိယဥซาပါလဲတတိယဥซาပါလဲ အဲ့လိုဥစားပေးထားတဲ့ရွေးချယ်ထားတဲ့ကိစ္စမရှိလို့ရှိရင်ဘာမှုတဲ့ကိစ္စတခုပေါ်လာရတဲ့ပဲအဲ့ဒါနဲ့တနေကုန်ချင်းကုန်သွားတာပဲဒါကြောင့်တရားနယ်ပဲနေချင်းတဲ့သူဆိုရင်အရေးမကြီးတဲ့ကိစ္စတွေကိုအရေးမကြီးမှန်သိဖို့လိုတယ်အဲ့လိုအရေးမကြီးတာကိုအရေးကြီးမှန်သိပြီးတော့ဘေးဖယ်ထားလိုက်ရမယ်အဲ့လိုထားပြီးတော့ တကယ်တန်ဖိုးရှိတဲ့အလုပ်တန်ဖိုးရှိတဲ့တရားကိုအချိန်ယူပြီးတော့အားထုတ်သွားမယ်အဲ့ဒါလိုနေသွားလို့ရှိရင်ဘဝတန်ဖိုးရှိလေဖြစ်လာမယ်ကြာလေတန်ဖိုးရှိလေဒီပဲရှိလေရှင်းလေဖြစ်လာမယ်ကိုကရှင်းအောင်နေတိုင်းရှင်းပါတယ်ကိုကရှင်းအောင်နေတိုင်းအကုန်လုံးနဲ့ရှုပ်ကုန်တော့တာပါလူ့ဘဝမှာအနှစ်သာရဟာအသိဉာဏ်ပါ စာဝနေဆိုတာမလုံးမဖြစ်လို့လုပ်ရတာပါအိမ်တစ်ခုရဲ့အုံမြင့်တဲ့တူပါတယ်အုံမြင့်ကြီးကိုတူကြီးတည်းကြီးအကြီးကြီးလှုပ်ထားပြီးတော့အထက်မှာနောက်ထပ်အိမ်လည်းမဆောက်အမိုးလည်းမမိုးဘူးဆိုရင်ဒီအုံမြင့်ကြီးကဘာလုပ်ဖို့လဲဒါကြောင့် we eat to live တို့ဟာအသက်ရှင်ဖို့အတွက်စားနေရတာပါ we don't live to eat
ตัวหาซ้าบ่อัตถะชินเนี่ยมันบ่ฮู้ดาโหเน่ๆๆๆน้าเลยบ่รู้เลยซ้าบ่เนี่ยอะเต็นเต็นปี้สงมีสุญดิแท้อี้จี้ได้หลุดฤทธิ์ชื่อบาดีเลยไอ้ห่านี่กูติเตชะซ้าพี่รออยวยกองตรงเฉิงชีตรงจำมาตรงมาหลบเพียงลงมาตะชู่ตะบี้ตะกาตะมานี่เปล่าจ้าบ่บาเลยเตยกานี้ปะแลกคลีเสียงบ่ยောက်คามาเตียทุ่ขึ้นมาเลย เออตะกายตอกก็ပြောผู้บาเลยเซ็งบ่อยเซ็งบ่อยยောက်ตัวมาตัวပြောดาบาตะบี้รอเตียทุ่ดาเนเน่นอกจาตัวเลยเด้อมันเนาะเนเน่บ่ฮู้บ่อูอะมยาจีนอกจาตัวดาบาติชู่ก็ပြောเลยตะบี้รอตัวบารมีชื่อล่ะไม่ติดบ่าวเด้อเตียไม่ทุบผิดดากูก็บารมีไม่ชื่อโลทินเด้อ บารมีสุราโกก็ลงมาผิดละเกษาวาตู้อลุโลชื่อละได้อย่างမျိုးမဟုတ်ပါဘူးအဲ့တော့ကိုကိုကိုบารมีရှိတယ်လို့မှတ်ပါအားလုံးဟာบารมีရှိတယ်လူတွေကြီးပါပဲကုသိုလ်ကြောင့်လူ့ဘဝကိုရတာငုံနေတဲ့အခန္ဓာတွေကောင်းတဲ့ဓာတ်တွေအများကြီးရှိပါတယ်အခုပြစ္ဆုတ်ပါမှာကြိုးစားမယ်ဆိုရင် ငုံနေတဲ့ခန္ဓာတွေပွန့်ထွက်လာလိမ့်မယ်အသိဉာဏ်တွေပွန့်ထွက်လာလိမ့်မယ်အဲ့ဒါကြောင့်ကိုကိုကိုဘာရမီမှရှိရလားလို့မတွေးပါနဲ့ဘဝတန်တရားကြီးကအင်တန်ရှိတယ်ဒီလောက်ရှိတဲ့တန်တရားကြီးမှာကုသိုလ်ကောင်းမှုမရှိခဲ့ပါဘူးလို့ပြောလို့ရမလားမလုပ်ဘူးတဲ့ကုသိုလ်ဆိုရင်လောကုတ္တရာကုသိုလ်ပဲရှိတယ်လောကီကုသိုလ်ကအကုန်လုပ်ဘူးပါတယ် အကုသိုလ်နဲ့အကုန်လုပ်ဖို့တာပါပဲကိုကိုကိုဘာမှမရှိတယ်လို့ပဲစိတ်ချလက်ချယုံကြည်ထားပါလူဘဝကိုလည်းရတယ်တရားကိုလည်းနာခွင့်ရတယ်အားထုတ်ဖို့ပဲလို့တော့တယ်အဲ့ဒီတော့အချိန်မရှိဘူးလို့မပြောပါနဲ့ယသမြချင်းကိုကုတ်ကပ်ယူပြီးတော့တတိပဋ္ဌာန်တရားကိုလုပ်ပြအောင်လုပ်ကြပါ